တော့မိတ်ဆွေများခင်ဗျာ6နာရီရှိသွားပြီဖြစ်တဲ့အတွက်ကျွန်တော်ဒီနေ့အတန်းကိုစတင်ပါတော့မယ်စတင်ပြီးကျွန်တော်တို့သမောဒသာသုံးညင်ရွတ်ဆိုဘုရားရှိခိုးကြောက်အောင်ပါခင်ဗျာသမောနတမောတတသတ္တာဘဂဝါတောအဘဂရဝဟါတောံသမ္မနာသမမ္ဗုဒ္ဓောသသစ္စာနမောနမောတတသ္စာဝဘဂဝဝါါတတောောအဘဂရဟဟံံနမောသမ္မာသသမ္ဗုဒ္ဓမ္ဗေုဒ္ဓသသစ္ဗစဂာဝါတောသနမ္မမောာသမ္ဗုဒ္ဓတသသ္စစာာဘဘဂဂဝဝါါတတောောအအရရဟဟံံတောသမ္မသမ္ာမသာမ္ဗသုဒ္မ္ဗုဒ္ဓဓသသစ္စာာမင်္ဂလာပါဆရာတော်တန်ဃာတို့များသီလရှင်ဆရာကြီးဆရာလေးများနဲ့ဓမ္မမိတ်ဆွေများခင်ဗျာဒီနေ့မကင်္ဂတလော့ာစတင်ရတဲ့နေ့ပေါ့နော်အဲ့ဒီမိလာတော့အဲကွန်နေနဲ့ဆိုတော့အဆင်ပြေတယ်မနေ့ကတော့ချွေးတလုံးလုံးနဲ့ပေါ့နော်အဲ့ဒီမှာကမောိင်းလတာယ်ရောဆိုတော့ဒီဘက်ချက်တွေရှိပါပါဒီဘက်ချက်တွေရှိရင်လည်းဖွင့်လို့ဖို့ပြောလို့ပါတယ်ဒီနေ့ကတော့မေဂောအမှတ်9ရောက်သွားပါပြီမေဂောအမှတ်9ရောက်တဲ့အခါမှာ question number 5ဆရာတော်ကမေးပါတယ်နိဗ္ဗာန်ဟာချမ်းမြေ့နိဗ္ဗာန်ရောက်ရင်တဏှိဒုက္ခ absolute peace အလုံးစုံချမ်းမြေ့တယ်ဒါတကယ်ပါ is nirvana entirely blissful ဒါနဲ့ပတ်သက်ပြီးဟိုဟာ khurga nige မိလိန္ဒပညာပါဠိတော်မိလိန္ဒပညာပါဠိတော်ဟာကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲပစ္စမတန်ဃာနာတင်တဲ့အချိန်မှာကျွန်တော်တို့ဒီပိဋကသုံးပုံတည်းကိုဝင်လာခဲ့တဲ့ကျမ်းဖြစ်ပါတယ်တော့တကယ်လည်းကောင်းလဲကောင်းနဲ့ချက်လဲလဲပြည့်စုံပါတယ်နိဗ္ဗာန်ရင်ချတဲ့အချိန်တည်းပတ်သက်ပြီးမိလိန္ဒမင်းကြီးဟာရတနာနဲ့ပတ်သက်လို့သူကအတွေးခေါ်ပဲလို့သူကပညာရှင်ဆိုတော့အတွေးခေါ်နဲ့ပတ်သက်တဲ့ညင်းဆိုချက်တည်းရှိပါတယ်အဓိကအကြောင်းအရာဘာလဲဆိုတော့နိဗ္ဗာန်ဆိုတာလောကငြိမ်းချတဲ့သဘောလားဒါမှမဟုတ်ရင်ဒုက္ခနဲ့ရောနောပတ်သက်ခြင်းရှိသလားလုံးဝပဲငြိမ်းချသွားလားဒါမှမဟုတ်ငြိမ်းချမှုမှာဒုက္ခနဲ့ပတ်သက်နေသေးလားငြိမ်းချမှုမှာဒုက္ခနဲ့ပတ်သက်နေသေးတယ်ဆိုရင်တော့ကျွန်တော်တို့လူလောကအခြေအနေနဲ့သက်ဆိုင်နေမှာဖြစ်ပါတယ်ခန္ဓာ၅ပါးရှိနေသေးတော့ဒုက္ခနဲ့ပတ်သက်နေဥပါပါဒါမိလိန္ဒာကနေပြဿနာမေးခွန်းဆရာတော်ကဖော်ထုတ်တယ်လို့ပြောပါတယ်အားကြောင့်မိလိန္ဒာကလည်းလေလာတဲ့နဲ့ကြမ်းကြမ်းဖြစ်ပါတယ်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကျေးဇူးရှင်ဘောဘောခကျုပ်ဆရာတော်ကြီးဟာမိလိန္ဒာကျမ်းကိုနော်ဒီသဘာဝမိတ်ဆွေတွေကိုလေ့လာခိုင်းပါတယ်နော်လေ့လာတဲ့အခါမှာစာပွဲဖြေဖို့အတွက်ပဲလေ့လာတဲ့လူရှိသလိုတေချာသိဖို့လည်းလေ့လာတဲ့လူရှိပါတယ်တေချာသိဖို့လေ့လာတဲ့လူဆိုရင်တော့ဟိုကနေ့စဉ်ပုံမှန်၃လေးမျက်နှာပေါ့နော်၅မျက်နှာဖတ်သွားဒါဆိုရင်ကြာလာရင်တော်တော်လေးသိသွားမှာဖြစ်ပါတယ်စာပွဲဖြေဖို့အတွက်ကတော့စာပွဲဖြေဖို့ပေးထားတဲ့ဟာတွေကိုပဲကျက်မှတ်ပြီးသွားတာဆိုလို့ရှိရင်စာပွဲတော်အောင်မှာပေါ့နော်တေချာသိမှာမဟုတ်ပါဘူး There is a philosophical argument of Tim Millinder about the blissful state of Nirvana recorded in Millinder Pinya Pali Khodga Nikaya. The main issue of Nirvana is whether it is entirely blissful or mixed with suffering. The question described from Tim Millinder. မြေခွေးရဲ့ဖြေကတော့နိဗ္ဗာန်ကိုရှာဖွေခြင်းဟာဆင်းရဲဒုက္ခတစ်မျိုးပဲဖြစ်တယ်။ဘာကြောင့်လဲဆိုတော့ယင်ဟာတာအဖွဲစက္ခုအာယုတာယာတဲ့သောတာအာယုတာယာတဲ့ခန္ဓာအာယုတာယာတဲ့ဥစိမ်းဝါအာယုနဲ့တာအဖွဲအတန်ဒီအားလုံးကိုကျွန်တော်တို့ရဲ့သဏ္ဍာန်နေယောဂီတွေရဲ့သဏ္ဍာန်နေဖျက်ရှားမှုနဲ့သက်ဆိုင်တဲ့အတွက်ဖြစ်တယ်။ဒါကြောင့်ဒီလိုကြုံတွေ့ရတဲ့ဟာတွေဟာတော့နိဗ္ဗာန်လို့မခေါ်ကြောင်းရှင်မြတ်ကညင်းဆိုတယ်။ဒါညင်းဆိုချက်ကိုပေါ်ပြတာဖြစ်ပါတယ် With respect to Kim Milinda view Nagasena confirmed that Nirvana is entirely blissful and is not mixed with suffering. His position is that the quest for Nirvana is a kind of suffering because it involves removing all kinds of pleasant things from meditator such as pleasant visual objects, pleasant sound, pleasant smell, pleasant taste and pleasant touches. However, he argued that this suffering is not called Nirvana. ဒါပေမဲ့ဒီတာယာဝေအာယုန်တွေတာဝေအတန်တွေကိုဖယ်ရှားရတဲ့ဒုက္ခကတော့
နိဗ္ဗာန်လို့မဆိုသေးဘူးလို့ပြောလိုက်တာဖြစ်ပါတယ်အင်္ဂလိပ်လိုကပြောရှင်းပါတယ်မဆယ်စစ်ပြောရင်ဖြတ်ပါချက်တည်းဟာနိဗ္ဗာန်ကိုရရှိဖို့အတွက်အခြေခံဆင့်သာဖြစ်တယ်အာယုန်တစ်ခုကိုမြင်လိုက်တယ်အာယုန်တစ်ခုကကောင်းတယ်မကောင်းတယ်ဘူးဆိုတော့ချက်ကိုမြင်တယ်ဒီချက်ကလေးဟာကောင်းတဲ့အာယုန်ပဲဖြစ်မကောင်းတဲ့အာယုန်ပဲဖြစ်တယ်ဖြစ်ပြီးတာနဲ့ပျောက်သွားတယ်ဒီသဘောတရားတွေပေါ့နော်အိသဒုက္ခအနတ္တလက္ခဏာအထိကျွန်တော်တို့ကမြင်ရမှာအခုတွေ့နေရတဲ့ချက်ကအခြေခံပဲရှိဖြစ်နေတယ် fundamental เนาะ fundamental ပဲဖြစ်နေတယ်မဆင်စစ်နိဗ္ဗာန်တရားဆိုတာလူရင်မဲ့ကြောင့်ဖြစ်တဲ့ဆင်းရဲဒုက္ခနဲ့မပတ်သက်တဲ့အတွက်လောဘပျော်ရှင်ချမ်းမြေ့တဲ့အရာဖြစ်တယ်နိဗ္ဗာန်လို့ပြောလိုက်တဲ့ဟာလောဘဒေါသမောဟတွေကုန်ဆုံးရာဖြစ်ပါတယ်เนาะကျန်တဲ့တရားတွေလည်းရှိနေတယ်သို့တော်အဓိကတရားကြီးသုံးခုပဲအကင်ပြောအောင်လောဘရဲ့အကုန်ဆုံးရဒေါသရဲ့အကုန်ဆုံးရမောဟရဲ့အကုန်ဆုံးရလောဘရှိနေဆင်းရဲဒုက္ခတွေနဲ့ကြုံတွေ့နေရအောင်ပဲတော့ခုပြေးစီရသွားပြီပြေးစီတဲ့တာတဲ့ဘွယ်ကြီးကိုတော့နိုင်ငံခြားဖြစ်လိုချင်သေးတယ်လိုတော့လိုချင်ဒါပုထုရှင်လိုရင်းနာမှန်ပဲဒါပေမဲ့အဲ့တော့ပဲလိုက်နေမယ်ဆိုလို့ရှိရင်တရားအမထုတ်ပဲဆိုလို့ရှိရင်တရားကျွန်တော်ရမှာမဟုတ်ဟာစူးစမ်းရင်လည်းစူးစမ်းတဲ့အတိုင်းအတာတစ်ခုထိပဲစူးစမ်းရမယ်ဒါကျွန်တော်တရားနဲ့ပတ်သက်တဲ့နေရာမှာတော့လောဘဟာသိပ်မပောင်းဘူးဆိုတာပြောချင်တာဒေါသဒေါသပူဆိုတာပေါ့ဘလို့ဒေါသပဲဖြစ်ဖြစ်လူကိုပူလောင်စေပါတယ်ဒေါသဆိုတဲ့နေရာမှာဒေါသရဲ့ပေါင်းတဲ့နဲ့ဒေါယီကြီးကုအိတ်တာမစ္စရိယပုဂ္ဂစနောက်ပြိဿတုပ္ပတ်မှာဆိုရင်ဒေါသနဲ့ဆက်နွယ်နေတဲ့ဟာတွေဟာတောကတွေပရိဒေဝတွေဒေါမနတာတွေစတဲ့အချက်တွေရှိပါတယ်။ဒါကြောင့်ဓာရင်ရှိနေသေးရင်လည်းကျွန်တော်တို့ကနှိမ့်ချမှုရမှာမောဟဆိုတာတော့စိုးစိုးပဲဘာမှမသိတာဘာမှမသိရင်အဆင်ပြေအောင်ဘာမှမလုပ်နိုင်ပါဘူးတရားရအောင်မလုပ်နိုင်ဘူးဒါဆိုရင်ကျွန်တော်တို့ဟာနေချမှုမရနိုင်ဆိုလိုလိုက်တာဖြစ်ပါတယ်ဒီနေရာမှာနိဗ္ဗာန်နဲ့ပတ်သက်လို့ချက်လက်တွေဆိုတာတဲ့ဆရာတော်ဟာမိလိန္ဒကျမ်းကိုလည်းလက်မလွတ်ခဲ့ဘူးဆိုတော့ပြောချင်ပါတယ်ဟောကျွန်တော်က MA ဆက်လောက်ရောက်လာပြီဆိုတော့ဒီကျမ်းကလည်းအ ਨੇ ဆုံးတော့ကျွန်တော်တော့ဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်ဓာတ်တွေအကြောင်းလေးလာခိုင်းတော့မိလိန္ဒကျမ်းရဲ့နော်တရားဝင်အစိုးရထုတ်ထားတဲ့ကျမ်းကိုမာတိကာကြီးလိုက်ကြည့်လိုက်တယ်ဓာတ်နဲ့ပတ်သက်လို့ခင်ဗျာတန်းတွေ့တာပဲเนาะအဲ့ဒါကိုအဓိက emphasize လုပ်ကြည့်တယ်လေ့လာတယ်မှတ်စုထုတ်တယ်ပြီးတဲ့အခါမှာသူနဲ့ဆက်နွယ်နေတဲ့ဟာတွေကိုကျွန်တော်လိုက်ရှာပါတယ်ဒါ trend မျိုးတော့ပေါ့เนาะဟို14နှစ် trend မှာတော့ဟိုအဲ့ဒီမှာလည်းကျွန်တော်ပြောချင်သေးတယ်ကိုလုတ်တဲ့ trend ပေါ်မူတည်ပြီးတော့မှသုတ်တံနဲ့ဆက်နွယ်မှုဝင်းနည်းနဲ့ဆက်နွယ်မှုဟာရှိတယ်ဟိုမှာဓာတုခရမှာကျွန်တော်က14နှစ်ပရမနိယနေ14နှစ်အထိသတ္တရတနာဓာတ်တွေပဲဆောင်ရွက်တယ်ဆိုတဲ့နေရာမှာเนาะဒီကြတော့ဗိဓိပါဘက်ကိုပဲတော်တော်လေးဆောင်းပေးသွားတာတွေ့ရတယ်ခန္ဓာယတနာဓာတ်ချောင်းသိချင်လဲအခြေတွေ့ကျေဆုံးရေးထားတာကတော့ဝိပင်းကျမ်းဖြစ်ပါတယ်เนาะမြတ်စွာဘုရားဒုတိယမြောက်ဖြစ်တဲ့ဝိပင်းကျမ်းတော်တော်အဲ့ဒီတော့ train ကြတော့လေသူကတော့ train မတူတာကိုကျွန်တော်ပြောချင်တာပေါ့နော်အဲ့ဒီမိဒီမာဘက်ကိုပဲရောက်သွားတယ်သို့တော်ခုနဓာတ်လေးအကြောင်းလေ့လာတယ်ဆိုရင်တော့ဓာတ်နဲ့ပတ်သက်လို့ဟောထားတာတွေဟာဓာတ်ရုပ်ဝိပင်ကတုတ်ဓာတ်နဲ့ပတ်သက်လို့ဒီတရားအထုတာကိုဖော်ပြထားတာတွေဟာရှင်းတော့ဆိုရင်ရာဟုလောဝါရတုတ်တံဥပလွန်သေးဒီနော်စသဖြင့်နောက်ပိုင်းမှာဆိုရင်လေဒီဆရာတော်ကြီးရဲ့နော်ဒီဓာတ်ဆက်ရှိပါနော်ဒီအာထုတ်ဘုံနောက်ဒီဘာခေါ်လဲမူလပဋ္ဌာန်းဆရာတော်ရဲ့ဓာတ်တွေကိုနော်ဆိုတော့ဒီ tremor မူတည်ပြီးတော့မှာတော့ပြောင်းသွားမှာပါနော်အဲ့ဒါလေးကိုတော့သတိထားဖို့လိုမှာဖြစ်ပါတယ်ဒီတည်းကကျွန်တော်ပြောတဲ့အချိန်မှာနိဗ္ဗာန်ဆိုတာတဲ့ဘယ်လို train နေဘယ်လိုလေ့လာနေဆိုတဲ့ဟာလေးတွေပြောသွားတာပါ Indeed this perfects are just a preliminary stage for the realization of nibbana as a matter of fact nibbana itself is entirely blissful because the blissful state of nibbana has nothing to do with suffering due to desires เนาะ
အဲ့ဒီဒါပါလဲဖတ်ထားတဲ့ဟာတွေကတိတိကျကျကောက်ချက်ချနိုင်ရမှာဖြစ်ပါတယ်နိဗ္ဗာန်ရောက်သွားပြီဆိုရင်ဆင်းရဲဒုက္ခတွေအပေါင်းအချုပ်ငြိမ်းသွားပါပြီလောဘတွေဒေါသတွေမောဟတွေအပေါင်းအချုပ်ငြိမ်းသွားပြီဆိုရင်အဲ့ဒီမှာရောက်သွားတဲ့အခါမှာငြိမ်းမှုဟာဘယ်ယာနဲ့မှနှိုင်းရှင်လို့မရတာတွေ့ရတယ်နှိုင်းရှင်စရာရှိကောမရှိတာပါနော်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်အစတည်းပြောခဲ့ပြီးပြီနော်ရာဟုလာပိုလာရဲ့ဘာသာဗုဒ္ဓတော်မှာသူပြောခဲ့တယ်ကျွန်တော်တို့လူသားတွေရဲ့စကားလုံးနေနော်ဘယ်လူမျိုးဖြစ်ဖြစ်နော်ဗမာစကားဖြစ်ဖြစ်ထိုင်းစကားဖြစ်ဖြစ်အိန္ဒိယဖြစ်ဖြစ်မလေးရှားစကားဖြစ်ဖြစ်ဂရိစကားပဲဖြစ်ဖြစ်ပါဠိတွေတက္ကရိုက်တွေပဲဖြစ်ဖြစ်ဘယ်စကားလုံးနဲ့မှနိဗ္ဗာန်ကိုရှင်းပြလို့မရဘူးဒါကိုသိရှိထားမှာဖြစ်ပါတယ်ကျွန်တော်စကားလုံးတွေဟာနိဗ္ဗာန်ဖို့ပြဖို့အတွက်လုံလောက်မှုမရှိသေးတာဟုတ်နော်ရာဟုလာဘူလာထောက်ပြတော့ Yet nothing can be compared to the absolute peace of Nibbana because the state of Nibbana is beyond words is beyond words explanation or description ဒါကြောင့်ဘုရားဘာသာရဲ့ထူးခြားချက်ကိုလည်းပြောခဲ့ပြီးပါပြီဘုရားဘာသာရဲ့ထူးခြားချက်ပြောတဲ့အခါမှာအခြားဘာသာတွေကလည်းပြောလို့ရှိတာတွေ့ရတယ်ကျွန်တော်ဒီ1994 95တောက်တဲ့တွေ့96လားမြန်အင်ဒိုနီးရှားရောက်သွားတယ်တော်တော်လေးကြာကြာတယ်အဲ့ဒီကြာတယ်ဆိုတော့ဟိုနှစ်ပတ်သုံးပတ်လောက်ပေါ့နော်ဒီရက်နေ့ထဲမှာအဲ့ဒီမှာရှိတဲ့ရွှေမိုင်းကိုတွေ့လीလာဘူးအဲ့ဒီရွှေကအဲ့ဒီမှာရှိတဲ့ကနေဒါကုမ္ပဏီခုနဲ့ရွှေပေါက်ဆက်လုပ်ဖို့ဒါပေမဲ့ကန်ဆိုးကျင်တော့အဲ့တော့ကရွှေကအလေဆုံးပဲတော့ကဘာမှာအကြီးဆုံးရွှေပိုင်းတွေ့ပြီဆိုပြီးဘူဆာမှာတွေ့ပြီဆိုပြီးเนาะညညာရှင်တွေကအဆိုးဆုံးပဲလိန်တာဖိလစ်ပိုင်ဂျောလော်ဂျစ်ဖိလစ်ပိုင်ဂျောလော်ဂျစ်ကလည်းဒီအရှိတောင်အာရှတဲ့အာရှမှာဆိုရင်ဖိလစ်ပိုင်ဂျောလော်ဂျစ်တွေကတော်ဆုံးပဲသူကဘာလုပ်လဲဆိုလို့ရှိရင်တတ်တဲ့မှာရွှေကိုကြည်စံလုပ်လိုက်တယ်အဲ့ကြည်စံနဲ့ပြစ်တော့ကြောက်ဆောင်မှာသွားကတ်တယ်ကျောက်ဆောင်မှာသွားကတော့ကျောက်ဆောင်ကပဲရွှေဖြစ်လာတယ်လို့ထင်ရတယ်။အဲ့လိုလုပ်တဲ့အခါမှာပြီးတော့မှသူကဂျန်တဲ့လူတွေလိလာခိုင်းတယ်။သူကိုယ်တိုင်မလိလာဘူး။အာဂျန်တဲ့လူတွေဟာတကယ်ရွှေတွေ့ပြီးတွက်ချက်လိုက်တဲ့အခါမှာဘာမှအကြီးဆုံးရွှေမိုင်းကြီးဆိုတဲ့ဟာတွေ့ရတယ်။အဲ့တော့အင်ဒိုနီးရှားသမရသူကအတ္တလောဘလည်းကြီးတယ်ဆိုတော့သူကတူသူကအများဆုံးရင်းနှီးမြှုပ်နှံလိုက်တာပေါ့နော်။ဒါသိပ်မကြသေးခင်မှာပဲပေါ်သွားတယ်။ဒီစရပိုင်းကြောတော့ကျသူ့အတူရဟင်းဘောကခုံချပြီးပြီ။ဒေချောင်းကြံသွားတယ်။နော်။အဲ့လိုလည်းဖြစ်ရောရွှေမိုင်းနေလေးလာဖို့ရောက်နေကျွန်တော်တော်တော်လေးကန့်သွားတာပေါ့နော်။ဆက်လက်လေးလာလို့မရတော့ဘူး။မရတော့ကျွန်တော်ခေါ်တဲ့ဖွဲ့ဟာဒီတိုင်းမထားပါဘူး။နော်ဒီအချာချိဝိုင်းလောကနေလိုက်လေးလာခိုင်းတာပေါ့နော်။ဆိုလိုတာဘလို့အဲ့ဒီကာလမှာဘာလေးလာပြစ်ခဲ့လဲဆိုရင်အင်ဒိုနီးရှားတွေကမွတ်စလင်တွေလေမွတ်စလင်တွေရဲ့တရားထိုင်တာနဲ့သတိစိတ်တာကိုလေ့လာထားခဲ့သူတို့စီမှာလည်းမွတ်စလင်သူတော်ရှင်တွေဟာသတိစိတ်တယ်တရားထိုင်တယ်ဆိုတာတွေ့ရပြောရမယ်ဆိုရင်တော့ကျွန်တော်ဗုဒ္ဓဘာသာမှာရှိတဲ့သတိစိတ်တာတရားထိုင်တာမျိုးပဲကြည့်လိုက်ရင်မျက်နှာတွေကဝင်းပနေတယ်ဒီသူတော်ရှင်တွေကပြောဆိုတာလည်းဟိုဖြစ်တယ်နောက် vegetarian နေလည်းဖြစ်တယ်သူတို့ကဟိုဘာခေါ်မလဲခေါင်းပြေခါလဲလဲကောင်းဖြတ်တာတို့ဘာလို့အဲ့ဒါမလုပ်တော့ဘူးเนาะဆိုတော့ဆိုလိုတော့သမထလက်တွေ့ရတော့ခရိယာမာလည်းဒီတိုင်းပဲကျွန်တော်တော်ကိုယ်တိုင်ခရိယာကျွန်တော်ပြောခဲ့ပြီရှိတယ်သမထလက်တွေ့ရတော့ဘာသာတိုင်းတော်တော်များများမှရှိတယ်ထိတ်လို့ဆိုရင်သူကရူပဘုံအရူပဘုံနေရောက်တဲ့ဇာနေအထိသူကကျင့်တယ်ဒါပေမဲ့ဝိပဿနာဘိုင်းရတော့ကျွန်တော်တို့ဗုဒ္ဓဘာသာမှာပဲရှိเนาะဒီမှာလက်တွေ့ဖြစ်ပေါ်ပြမှုဆိုတာဝိပဿနာဘိုင်းကိုဖြစ်ပါတယ်เนาะနေတဲ့ဖွယ်အာယုံမရှိဘဲနိဗ္ဗာန်ဟာပျော်ရွှင်ချမ်းမြေ့သည်ကိုထောက်ခံရာအကြောင်းတရားဟာနိရောဓသမဘာဝင်စားမှု။ဘာမင်းကလည်းရှင်းပြခဲ့ပြီးပြီ။နော်နိဗ္ဗာန်နဲ့တသက်ပြဖို့ဆိုရင်လောကမှာထင်ရှားတဲ့လုပ်ငန်းစဉ်တစ်ခုဟာနိရောဓသမဘာပဲဖြစ်ပါတယ်။နိရောဓသမဘာကလည်းနော်နေဝတ္တညာနာတ္တညာဇံကိုနှစ်ကြိမ်ဝင်စားပြီးတဲ့အခါမှာစိတ်ချုပ်သွားတယ်နော်ရုပ်ကြည့်ပဲကြာတယ်နော်ဒီသူကဒိဋ္ဌာရတယ်ခொနည်းပြည့်ရင်နော်ဒီကျွန်တော်အစာရေးစားအ
ခုနှစ်ရက်ထိပဲခံနိုင်တာ哦နောက်ရေဘုရားရှင်ရှေးတော့ဆိုဘုရားရှင်ခေါ်တော်မူရင်ရဟစီဝေးခေါ်ရင်နော်ဒီအလိုလိုထစေဆိုတဲ့ဒိဋ္ဌံပြီးတော့မှာနောက်မြောဒတမဘာရဲ့ထူးခြားချက်ကသူဟာလောကီလည်းမဟုတ်လောကုတ်လည်းမဟုတ်ဒါကိုသတိပြုမိဖို့လိုမယ်နော်ဥပမာလူတယောက်ဟာသူကကြွားလို့တဲ့ဆန္ဒတော့မဟုတ်ဘူးကြွားလို့တဲ့ဆန္ဒနဲ့ဆိုလို့ရှိရင်တော့မျက်စိတာပေါ့နော်မဟုတ်ဘဲနဲ့ညောရတမပါဝင်စားတယ်မိတယ်နေပါတယ်လို့ပြောမိရင်သူကပြက်မရှိဘူးဘာကြောင့်လဲဆိုတော့လောကီလည်းမဟုတ်လောကုတ်လည်းမဟုတ်လို့ဒါကိုဘယ်မှာပေါ်ပြထားလဲဆိုတော့သုတ်တံမှာလည်းပေါ်ပြမထားဘူးမိဒ္ဓဘာမှာလည်းပေါ်ပြမထားဘူးဝိနည်းမှာဖွင့်ပြထားပါတယ်ဝိနည်းမှာဖះပြည့်ကြထားတော့ကြည့်ရတယ်နော်ဒါကိုကျွန်တော်လေ့လာမိတယ်လေ့လာမိတဲ့ဟာလေးကိုပြောတာပေါ့နော်ဒီဒါကြောင့်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်လက်တွေ့အားဖြင့်ကြည့်မယ်ဆိုရင်နိဗ္ဗာန်ဟာနောဆေမနိရောဓတမဘာဝင်စားမှုနိရောဓတမဘာဝင်စားတဲ့အချိန်မှာနှစ်သက်ဖွယ်အာယုံဘာမှမရှိတော့ဘူးစိတ်မှချုပ်သွားပြီဆိုတော့ဘာအာယုံမှမရှိတော့ဘူးနောက်ခုနှစ်ကြာမြတ်နေနိုင်တဲ့နိရောဓတမဘာဝင်စားနေစဉ်အတွင်းမှာတမဘာဝင်စားတဲ့သူဟာသုံးတရားမစားတော့ပဲစက်တိုက်ကံထမ်းရှုမှတ်သွားတယ်နော်လူရေရေသက်ခွတ်လူစားစာသက်တို့အဲ့ဒါကိုတွက်ချက်ပြီးတော့မှဒါပြောထားတာအဲ့ဒီနိရောဓသမဘာဝင်စားနေတဲ့အချိန်မှာဒီပုဂ္ဂိုလ်တွေကဘလုံးငြိမ်းချမ်းသွားတယ်ဒီငြိမ်းချမ်းမှုပေါ်မှာပဲတည်နေတာတွေ့ရတယ်ဒါနဲ့လက်တွေ့ပြနိုင်တယ်လို့ဆရာတော်ဟာနိရောဓသမဘာကိုဒီနေရာမှာထည့်သွင်းဖော်ပြခဲ့တာဖြစ်ပါတယ်เนาะဒီ proof လုပ်ဖို့လိုတယ်ဆိုလို့ရှိရင် proof လုပ်ဖို့လိုတဲ့အချက်တွေကိုဒါကတော့သူဖော်ပြထားတာတော်များတယ်ကျွန်တော်တော့ချုပ်ပြီးပဲဖော်ပြလိုက်တာပေါ့เนาะ describing practical way the reason which support that nibbana may be blissful without the presence of pleasurable sense object in the attainment of cessation niyodha samapatti niyodha samapatti ကို attainment of cessation လို့ကျွန်တော်အင်္ဂလိပ်လိုဆိုပါတယ်နော် during that attainment which may last for 7 days the meditator continues to meditate without eating any food and without drinking any juice any juice လို့ပြောလိုက်တာ any water လို့မပြောဒီမှာ juice လို့ဆိုတဲ့စလုံးဘာကြောင့်သုံးထားလဲဆိုတော့ဒီဟာတစ်ခုနဲ့ရောလိုက်ရင် juice ဖြစ်သွားတာပေါ့เนาะ this are ဖြစ်ရမယ်เนาะ THC this are very peaceful in that transcendental state and satisfied with they are peaceful circumstances အဆုံးဘေးကအမှတ်6ဖြစ်ပါတယ်ဘေးကမနေ့က6ထိပဲဒီကတော့ဒီကိစ္စကိုဖြည့်ရှင်းသွားပုံနေပါ Question number 6 Nibbana ဟာတန်တရားရှိတယ်လို့ Where does Nibbana exist in Sansara? ဒီမွေးတယ်သေးတယ်နောက်ဘဝပြန်ဖြစ်တယ်မွေးတယ်သေးတယ်နောက်ဘဝပြန်ဖြစ်တယ်ဒါတန်တရားလည်နေတာ Nibbana မှာလည်းတန်တရားများရှိသလားဒါမေးကြည့်လိုက်တယ်မေးကိုစူးစမ်းတဲ့မေးကို Where does Nibbana exist in Sansara? တော့ကျွန်တော်ဒီကိုဟောစာပေါ့စကားပြောရင်ကိုသားအောင်ကိုထဲစုထုတ်တင်ကြောင်းပြောကြလိုပါတယ်။နေရသူပို့လိုက်တဲ့ဖြစ်ချင်းဆရာတော်ရဲ့နိဗ္ဗာန်ကျောင်းစာအုပ်လေးကရောက်လာတယ်။နောက်ကြရင်တော့ကျွန်တော်တို့ရမိတ်ဆွေတွေရဲ့ library မှာတင်ပေးပါပေါ့နော်။ကျွန်တော်ကိုသားအောင်နဲ့ကိုဟိုဒီကိုစိုးရင်ထုံးနဲ့ထေချာဆွေးနွေးပြီးရင်ကျွန်တော် library တစ်ခုတည်ဆောက်ပါမယ်။နောက်စီမှာဆုထားတဲ့ဟာတွေနောက်ဓမ္မမိတ်ဆွေတွေစီမှာဆုထားတဲ့ PDF ဖိုင်တွေအားလုံးပေါင်းပြီးပါတာရလိုက်ပါတော့ဒီဘီမာခွန်ကျန်တော့အချက်ဥစ္စာဘာခေါ်မလဲဒီအခြေခံဘီမာစသဖြင့်ပေါ့အဲ့ထက်မှပါအခြေခံဘီမာဆိုစိတ်စေတဲ့ယုံနိဗ္ဗာန်ပေါ့နော်အဲ့ဒါမျိုးလေးတွေကျွန်တော်တက်ဖွဲ့ထုတ်ဖွဲ့ထုတ်ပြီးတော့သွားပါမယ်နိဗ္ဗာန်အကြောင်းကိုတို့လေ့လာတဲ့အခါမှာလေ့လာပြီးတင်ပြတဲ့ဆရာတော်တွေတော့ကြားပါတယ်ဒါပေမဲ့ authorized person ဆိုတာယူရတယ်တွေ့တဲ့စာအုပ်ကနေယူလို့မရဘူးပြည့်တဲ့စာအုပ်ကနေယူတဲ့အခါမှာဥစာဝင်းဆိုလို့ရှိရင်ဥစာဝင်းဟာဘယ်စာအုပ်ကယူတယ်သူဖော်ပြရမယ်ဥစာဝင်းကဘယ်စာအုပ်ကနေဖော်ပြထားတာမဟုတ်ပဲねဒီတိုင်းရေးလိုက်ရင်ဥစာဝင်းဟာကိုယူလို့မရဥစာဝင်းကဘာမှမဟုတ်လို့ဟုတ်တာအရှင်းဆုံးပြောလိုက်ဒါရွှေချင်းဆရာတော်နိဗ္ဗာန်ကိုသမဏ400ကျော်တယ်ဒီကအကြမ်းမြင်တော့ကြောက်ကြည့်ပြီးပြီနော်ဒီနိဗ္ဗာန်ကြောင်းလေ့လာတဲ့နေရာမှာသွားရွှေချင်းဆရာတော်ဆိုရွှေချင်းခိုင်းရဲ့တည်ထောင်ခဲ့တဲ့ပထမဆုံးဆရာတော်ဖြစ်ပါတယ်။စာပေလည်းအလွန်တက်မြောက်ပါတယ်။
သူကရွှေချင်းဆရာတော်ဆိုပေမဲ့လေသူတို့မှခိုင်းနေပါလေသူကပညာလေ့လာခဲ့တာတွေ့ရတယ်ဒါတော့နီးလေ့လာဆရာပါကိုယ်နဲ့ခိုင်းမတူဘူးဆိုပြီးသွားလေ့လာခြင်းမရှိဘူးသာမလေ့လာတာမရှိဘူးညဒီဆရာတော်ဆိုရင်လေဘာနဲ့တိတဲ့ဆရာတော်ကြီးပါပရိယကောပရိပတ်ကောပြည့်စုံတဲ့ဆရာတော်မာစီလည်းဒီတိုင်းပဲပရိယကောပရိပတ်ကောပြည့်စုံတယ်တော့စတီဗင်ကောလင်းစ်စတီဗင်ကောလင်းကတော့ဒီနိုင်ငံသားသားဗုဒ္ဓဘာသာဝင်တယ်မှာဗုဒ္ဓဘာသာဝင်ဆိုတော့သူကဘာယနာလည်းဖြစ်နိုင်တယ်နော်သူ့လိုပညာရှိတယ်တော့ Gyrith Chadwell Bone လိုပုဂ္ဂိုလ်ကြီးနောက်တစ်ခါဗုဒ္ဓဘာသာဝင်မဟုတ်တဲ့ဒီမှာတော့ကျွန်တော်ပေါ်ပြဖို့ကြံခဲ့တာအဲ့ဒီရှင်စံတကာပြီးဝင်သွားပါနော်ဆရာတော်ကြီးရှင်စံတကာပြီးဝင်သွားရလေတကယ့်ကိုအေးပါတဲ့ပုဂ္ဂိုလ်ပါနော်တစ်ဆယ်အစုမှာဗမာလူမျိုးထဲမှာအတော်ဆုံးလို့ဒေါက်တာတန်းထွန်းနော်တပိုင်းပညာဒေါက်တာတန်းထွန်းသတ်မှတ်သွားခဲ့တဲ့ပုဂ္ဂိုလ်ပါနော်အဲ့ဒီမှာဗုဒ္ဓဘာသာပညာရှင်တွေဗုဒ္ဓဘာသာပညာရှင်ဆိုတာကတော့ဗုဒ္ဓဘာသာအကြောင်းကိုလေ့လာတဲ့ပုဂ္ဂိုလ်တွေဗုဒ္ဓဝါဒီဝင်တွေဗုဒ္ဓဘာသာဟုတ်ဝင်မဟုတ်တဲ့ပညာရှင်တွေသူတို့ရဲ့လေ့လာချက်တွေကိုပေါ်ပြထားပါတယ်ကြားရပါ Subject of Nibbana is somehow attractive to Buddhist scholars as Swedish Searo, Lady Searo, Masi Searo, and even non-Buddhist scholars. Stephen Collins and Guy Richard Welpen, Buddhist and non-Buddhist scholars. No, Buddha Vara Ma, Tiyadama Miane, you know, Dibwe Punzo Chetia, Nipinyari, Yodi Bira, Chetim, Nidine, Patheni, Ratriya, Nadi, တွေ့တဲ့နာဒီပညာတွေကျွန်တော်တို့စိတ်တို့နော်စိတ်ပညာတို့သဒ္ဒနာပညာတို့နော်ယုတ်တိဗေဒတို့ဒါတွေနဲ့ပတ်သက်နေတာပတ်သက်တဲ့ချက်တွေပါနေတာကိုတွေ့ရပါတယ်။အဲဒါတွေကကျွန်တော်တို့တွေ့လာတဲ့ခါမှာသုံးအပ်တဲ့ juice တွေဖြစ်ပါတယ်။ဒီပညာရဲ့ယုတ်တိနည်းချက်ဖြစ်ဘာဒီတွေ့ခေါ်မှာတော့ဓမ္မမိတ်ဆွေလည်းကံကအားလျော်စွာသင်ခဲ့ရပါတယ်။ဆရာဦးထောင်ဝင်းရဲ့ယုတ်တိဗေဒကိုနော်အပြေတမ်းမှာဆိုရင်နေ जा အတွေးခေါ်ပညာရှင်တွေဆိုရင်ဒီပုဂ္ဂိုလ်အစိုးပြုချက်ဟာယုတ်တိကြတာဘက်အင်ဒက်ရှင်းတို့နော်သင်ခဲ့ရမယ်ချုပ်ယုတ်တိဗေဒတို့စတဲ့ဟာတွေဒါမျိုးဆိုရင်သင်ပြီးဖြစ်ပါတယ်ဒီပညာတွေယုတ်တိဗေဒအခြေမြစ်တွေဂျိုင်းနဲ့သူလေ့လာခဲ့တယ် What is the doctrines and interpretation of the doctrines are related to a technical and logical basis Number one, technical. Two are logical base. Logical ကရောရှင်းတယ်အဲ့ဒီယုတ်တိဗေဒနည်းရလေ့လာတာ Technical ကရောဗုဒ္ဓရဲ့ကျမ်းဂန်တွေကဗုဒ္ဓရဲ့ကျမ်းဂန်တွေဆိုလို့ရှိရင်ဝိနည်းသုတ်တံအဘိဓမ္မာပြီးတော့အဲသူကနေဆင့်ပေါ်လာတဲ့အထာကထာတွေတိကတွေနော်ဒီမှာနည်းပညာကိုသူအဓိပ္ပာယ်ဖွင့်ထားပါတယ်ဆက်စစ်ဗုဒ္ဓဘာသာနိုင်တဲ့အချက်လက်များသည်လူနည်းစနစ်ကြားလျက်ညီညွတ်မှုရှိပြီးကြိုးကြောစီတယ်ကျွန်တော်အနေနဲ့ကျွန်တော်နဲ့ဟိုအခွန်လဲကျွန်တော်အဓိကတော့ဓာတုကထာကိုပထမပိုင်းတက်တည်ပြခဲ့တဲ့အခါမှာဒီအတိုင်းပဲကျွန်တော်ပြခဲ့တာပါဘုရားဟောကြားလိုက်တဲ့ဓာတုကထာမှာ14နေရာမှာဘာနေရာမှာထည့်လို့မရဘူးပြည့်စုံနေတယ်ဆိုတာကိုကျွန်တော် logic ကတော့ mathematical logic ပါเนาะအသင်္ချာနည်းတွေကျွန်တော်အသင်္ချာနည်းနည်းကျွမ်းကျင်တာမဟုတ်နည်းနည်းလေးသိတယ်ဆိုတော့เนาะအဲ့ဒီအဲ့ဒါတွေเนี่ยကျွန်တော်ဆောင်ရွက်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ thesis ခေါင်းစဉ်က structure and methodology ဆိုတော့เนาะဒီ structure ဆိုတာကတော့ဒီဆောက်ပုံ methodology နည်းပညာဒီနှစ်ခုစလုံးဟာဓာတုကထာမှာအလိုစနစ်ကြတယ်ဆိုတာကိုเนาะဆရာဦးဟောင်းဝင်းအဲ့လိုပြင်ပေးခဲ့တဲ့အတွက် process problem မျိုးကတော့အဲ့လိုကျွန်တော်ပြင်လိုက်ပါတယ်ဒါတော့ကျုံလို့ပြောသွားတာနေเนาะဥပမာဆိုရင်နိဗ္ဗာန်ကိုဓမ္မထပ်မှာထည့်သွင်းထားတယ်ဓမ္မယတနာဓမ္မထပ်မှာပါပါတယ်နိဗ္ဗာန်ဟာဓမ္မယတနာဓမ္မထပ်မှာစေတိတ်52လုံး52ပါဒုက္ခမရောက်16ပါနိဗ္ဗာန်ဖြစ်ပါတယ်ဒါကြောင့်နိဗ္ဗာန်ဟာဓမ္မယတနာဓမ္မထပ်ဖြစ်တယ်တော့ဒီဓာတ်ဆိုတဲ့သဘောတူကဓာတု element ဖြစ်ပါတယ် element လို့ဘာကြောင့်ခေါ်လဲ Element means it bears its intrinsic nature. သူ့ရဲ့ကိုယ်ပိုင်သဘာဝရှိတဲ့အတွက်ဓာတိတိတိဓာတုရှင်းရှင်းလေးပြောလိုက်ရင်ငြိမ်သီးပါ။ငြိမ်သီးကိုဓမ္မမိတ်ဆွေတွေတွေ့ဘူးတယ်၊စိတ်လည်းတွေ့ဘူးတယ်၊ဝါလည်းတွေ့ဘူးတယ်၊ညိုလည်းတွေ့ဘူးတယ်
ရောင်မျိုးစုံတွေ့ဘူးတဲ့ပုံသဏ္ဍာန်အနေနဲ့ဆိုရင်ရှေရှေတိုးတိုးပူပူဝိုင်းဝိုင်းတို့ရိုသေးတယ်ဆိုဝိုင်းဝိုင်းနေဒါပေမဲ့မြုပ်သီးမှန်ရင်စက်တယ်ဆိုတဲ့သဘောရှိပါတယ်ချိုတဲ့မြုပ်သီးရှိတယ်လို့တော့ဒေါမိတ်ဆေပြောလို့ရတယ်ဒါပေမဲ့မြုပ်သီးရဲ့အများစု 99% ကစက်ပါတယ်ဒါကြောင့်စက်တဲ့သဘောသည်ဓာတုရဲ့သဘောဖြစ်တယ်လို့ဆရာတော်တွေကဆိုပါတယ်ကိုပိုင်တည်မြဲတဲ့သဘောကဟာစက်တဲ့သဘော spicy nature เนาะဒီပေါ်ပြချက်မျိုးဟာနိပညာနဲ့သက်ဆိုင်တော်လဲဘာသာစကားမျိုးမျိုးကိုပြောကြတဲ့စကားဗုဒ္ဓဝါဒီအတွက်ကဗုဒ္ဓဝါဒီမဟုတ်တဲ့လူတွေပါရှင်းလင်းပါတယ်เนาะခုနဓာတု element လို့ပြောလိုက်တာဟာနိပညာရပြောလိုက်တာဒါပေမဲ့မြေသူတွေပဲဆိုရှင်းလင်းတဲ့အတွက်ဒါကိုသုံးသပ်တယ်လို့ဆရာတော်ကပြောတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က this is လို့တဲ့အခါမှာတမ်းနေကိုတေချာဒိုက်လံလိလာဖို့လိုပဲထဲ့တဲ့အခါမှာဟောဒီတမ်းနေဘလို့ရှိတယ်ဥပမာဆိုလို့ရှိရင်တခါပြောမှုတယ်ဟောဒီအဘယတနာဓမ္မတဆိုရင် nature object based nature object element ဆိုအမှန်ဆုံးပဲဘာကြောင့်လဲဆိုတော့သဘာဝဆိုတဲ့အဓိပ္ပာယ်သိရမယ်ဆို material object based material object element နဲ့မှတ်တယ်နော်ကျွန်တော်ဒီမှာဆိုလို့ရှိရင်စေတနာစေတနာကိုကျွန်တော် volition နဲ့ motivator လို့ပြန်တယ်ဆရာတော်ကြီးက stimulation လို့ပြန်တယ်ခုကိုလှုပ်ဆော်လိုက်တာစေတနာဆိုတာလှုပ်ဆော်မှုလို့သတ်ဆိုတယ်ဒါကြောင့်ကျွန်တော် MA ရောက်လာပြီတော့ဘာမှဒီမှာနောက်တစ်ခုပြောရင်ကျွန်တော်တို့ကကြွားပြောတာမဟုတ်ဘူးတကယ်လဲဆရာတော်ကြီးလက်ခံထားတဲ့အချက်ရှိတယ်ဆရာတော်ကြီးဟောခါကျုပ်ဆရာတော်ကြီးကိုယ်တိုင်ကင်ွယ်ထားတာဖြစ်တဲ့အတွက်တာမန်လူတွေအတွက်တာမန်လူတွေနားလည်နိုင်တဲ့မိဒီမာမှာအဆင့်မြင့်ဆုံးတက်သူဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာဂျန်နဲ့တင်နာနေမှာဘလို့ပဲရေးခဲ့ဘာလို့ပဲလှုပ်ခဲ့လှုပ်ခဲ့အပြစ်မပြောဘူးဒီမှာတော့စနစ်တကျလှုပ်ကြဖို့လိုမယ်ဆိုတော့နော်တမ်းနေဘောဟာရတွေတေချာစုစည်းပြီးကျွန်တော်ဆိုလို့ရှိရင်စောက်တုံနဲ့တမ်းနေကိုစုစည်းခဲ့ပါတယ်နော်အခုဆိုရင်အဲ့ဒါလေးတွေပြန်ဆွပြီးတော့မှဓာတုဗေဒ dictionary လေးပေါ့နော်လို့ဖို့ကြောင့်စူးစမ်းနေပါပြီဒါပေမဲ့ကျိုးတော်စူးစမ်းတာမှန်ပဲဒါပေမဲ့အခုရာသီဥတုလည်းပူနေခင်မီးမလာဘူးဆိုရင်ဘာမှမလုပ်နိုင်ပူရမတော်ပူတယ်ဆိုတော့ခုရာသီမှာတော့အခုလိုညဆိုတော့ပေါ့နော်ညမိုးချုပ်တဲ့အထိကျွန်တော်ထိုင်လို့ပါတယ် As a matter of fact the information in Buddhist is very systematic consistent and logical For example, Nibbana is included the element of Dhamma, Dhamma Dhatu. In this case, the element is called Dhatu because of bias. But bias is own intrinsic nature. Tuya govain dhamma wahu. Sade, nyodhi. Dhare titi dhatu. This kind of information, although it is technical, it is clear for Buddhists and non-Buddhists, even if they use different languages. ဘောရချာ language ပဲ language ပဲတုံးတော့ဒါဆိုလို့ရှိရင် element เนาะဒီဓာတုဒါပါဠိမှာဆိုဓာတုမှာပါဆိုရင်ဓာတ်အလိမ့်မှာဆို element เนาะနားလည်ကြတယ်ဆိုရင်နောက်တစ်ခုကတော့ရွှေကျင်းဆရာတော့အညေခန္ဓာအညာနိဗ္ဗာန်အညောပုဂ္ဂလောတိဓာဟေဝဘတ်တပိခန္ဓာ၅ပါးနိဗ္ဗာန်မဲ့ညာဖွညာရပြီသူဟာခုနောက်တစ်ခုလုံးဝခြားနိုင်မှုဆိုတဲ့ချင်ဒါဒီဘုရားဟောတဲ့ပါဠိတော်မှာပြောတဲ့စကားလုံးပါဒီဟာကိုးကားပြီးတော့မှသူ့ရဲ့ယူဆချက်ကိုခိုင်မာဖော်ပြခဲ့တာတွေ့ရတယ်ဆိုလိုတာဆရာတော်ဘာအောင်ထောက်ပြတာလဲဆိုလို့ရှိရင်ငါးကြမ်းမြန်ဆရာတော်ပြင်ချင်းဆရာတော်ရဲ့ဘုရားဟောတဲ့ပါဠိပေါ်မှာမူတည်ပြီးတော့မှသူထောက်ပြတဲ့ချက်လေးတွေကိုတင်ပြခဲ့တာကျွန်တော်ကလည်းနီးယူပါမှာအရိယာပုဂ္ဂိုလ်တွေကကွယ်လွန်ပြီးမကြမီတစ်ချိန်တည်းလောက်နိဗ္ဗာန်မှာနိဗ္ဗာန်ဖြစ်တယ်။ဆိုတော့အရိယာပုဂ္ဂိုလ်ကွယ်လွန်တာနဲ့အနန္တပစ္စည်းကချိန်မချနိဗ္ဗာန်ဖြစ်လာပါတယ်။နိဗ္ဗာန်ဖြစ်လာတာကိုသူကဝိသိနဲ့ဖော်ပြခဲ့တယ်။ဒါနဲ့ထူးဆန်းတာခြေကပိဋကပါရဲ့ဝိသိတွေတခြားဝိသိတွေအားလုံးမှာဝိသ္သောက်တွေအားလုံးမှာနိဗ္ဗာန်ဝိသီဟာပါဝင်ခြင်းမရှိပါဘူး။နော်ဒီဆရာတော်ရဲ့စာအုပ်မှာပဲ
စတင်ဖော်ပြခဲ့တာကိုเนาะငါးချမ်းပြန်ဆရာတော်ကဒီမှာပြုခဲ့ပါတယ်။နောက်ပြီးတော့နိဗ္ဗာန်ဝေထိရတယ်။ပါဝင်ခြင်းမရှိတာကိုတွေ့ရတယ်။နောက်အာယုန်နိဗ္ဗာန်သို့ကိုင်းခဏလေးเนาะခဏလေးပါ။ဒီပြည့်ရပေါ့တော်ဒီပါဟိုမြေးလေးရောက်နေတော့မိငယ်ရလဲမင်္ဂလာဆောင်တော့မှာဆိုတော့သူမျိုးတွေကဆက်ဆက်နေလို့ဒီကြီးကပုံလာလို့မဟုတ်တဲ့အတွက်ကြောင့်မကင်တော့ဘောနော်ဆိုတော့ဒီနိဗ္ဗာန်ဝိထိဟာဘယ်စာအုပ်မှာမပါဘူးတွေ့ချင်းဆရာတော်ရဲ့စာအုပ်မှာပဲပါပါတယ်နော်ဘာကြောင့်နိဗ္ဗာန်ဝိထိကိုမဖော်ပြခဲ့လဲဆိုလို့ရှိရင်ကျန်တဲ့တင်းကျိုဆရာတွေဟာခြေတော်ကဆရာတွေဟာနိဗ္ဗာန်ဝိထိကိုဖော်ပြဖို့ထဲနေလို့ယူဆတဲ့အတွက်ဖြစ်ပါတယ်ဒီဒါပေမဲ့ဒီဆရာတော်ကတော့ဖော်ပြခဲ့တာတွေ့ရတယ်နိဗ္ဗာန်ဝိထိကိုကြည့်လိုက်ရင်နိဗ္ဗာန်ကိုစံဝင်တော့မဲ့ယဟန္တာဟာနိဗ္ဗာန်ကိုကိုင်းညွတ်တဲ့စိတ်အာရုံရှိတယ်နော်ဘဝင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 ်ကဆရဏဘဝင်ကပြစ်စေတမနောထွာရဘုဆန်းဒီဇော၅ချိန်ကြာပြီးတာနဲ့သုတည်ပါတယ်สุติเตပြီးတာ ਨੇ နိဗ္ဗာန်ဖြစ်တယ်ဘွာဟောင်းပြတ်သွားပြီးတော့နိဗ္ဗာန်ရောက်တဲ့အချိန်မှာအာလုံးတွေဘိစေတ်မဖြစ်တော့ဘူးเนาะနိဗ္ဗာန်ရောက်သွားတဲ့အချိန်မှာအလုံးဆုံးဆုံးငြိမ်းချမှုဖြစ်တယ်ဒီဝိသုကိုကျင့်ရင်ဘလို့မှကန့်ကွက်ဆရာမရှိတာတွေ့ရတယ်สุติစိတ်ဖြစ်ပြရာ ਨੇ နိဗ္ဗာန်စံဝင်သွားတယ်ဆိုတော့ဒါတော့ကျွန်တော်ဘာခေါ်မလဲရှင်းအောင်ဒါရေးထားတဲ့ပုံစံလေးဖြစ်ပါတယ်ဟုတ်ပါကျွန်တော်ဒီဟာလေးလည်းကျွန်တော် sorry မနေ့ကလည်းကျွန်တော်တော်တော်လေးစာသင်ပြီးတော့ခေါင်းကိုက်ခေါင်းမှုဖြစ်သွားတယ်ဖိုင်နေမပွတ်ပြေဘူးဒီနေ့တော့ကျွန်တော်ကိုသားအောင်စီကိုတခုပြီးဖို့ပို့လိုက်ပါမယ်ကိုသားအောင်တက်နေတယ်နော် Hello โอเคဆရာရှိပါတယ်ဆရာကိုသားအောင်ကျွန်တော်ပို့လိုက်တဲ့ဖိုင်တွေကို drive ဖြဲကို drive လာပါလားထည့်ပေးနော်အားလုံးကြည့်လို့ရအောင်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာ Viber လေးလည်းထည့်ပေးလိုက်ပါမယ်ဟုတ်ပါဟုတ်ပါတို့ကောက်ကဘဝင်ကဘဝင်ဆိုတာဘဝင်ပြောတာဒါဘဝင်ကဆလနာဒါကပြင်ကုတ်ပစ္စည်းတာဗာမနောဒွါရဝဆန်းစာဆဝနာစုစုတိဒီမှာဓမ္မမိတ်ဆွေတို့ဝိထိတန်တာမဟုတ်ဓမ္မမိတ်ဆွေတို့ဝိထိတန်တာအောင်တော့ရေးချင်မရှိဘူးထွေးချင်းဆရာတော်ဟာနိဗ္ဗာန်ဝိထိကိုတည်ထွင်ခဲ့တယ်ဆိုတာကိုဆရာတော်ရဲ့ဖော်ပြချက်နော်ဒါကျွန်တော်တို့လေ့လာမှာဖြစ်ပါတယ်Eugene Sierra strongly holds to his position with a reference to the statement verbane tu pyo lite da le anya khana inyan nibbana ti na he won what up bi phya u yu ti ti bi bi phya ma what up bi okay ti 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 el chen ni It is not said that the aggregates, Nibbana, the individuality of enlightened being, are totally different from one another. Now, in fact, soon after the death of enlightened being, Nibbana takes place almost at the same time. Sierra illustrates how the process of Nibbana takes place. Now, in English, the process of the absolute peace of Nibbana, Nibbana Vichi, object. Mind object with inclination to Nibbana, Nibbana ayo nyo ni de. Di ma ro, Thusana de kuwa, di siya ro, Ajayamya siya ro wa, chole ne po bia, A, B, by D. A, B, by D so absolute peace of destiny wo piora phe pare. No, the state of A, B, by N, absolute peace of Nibbana. Di kuwa, Nibbana wo, absolute peace of destiny so Nibbana wo, samwe mo dwe toa ne bi. ကိစ္စဝနိဗ္ဗာန်တဏိဒုက္ခ AB by N ကြတော့နိဗ္ဗာန်ကိုရောက်ရှိသွားပြီเนาะဒီ
absolute peace ဒီရောရှိသွားပြီဒီဘောဖြစ်ပါတယ်ဘီတွေကတော့ဘဝင်နေဖြစ်ဘဝင်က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 ဒီဘီကတော့ vibrational ဘဝင်ကဘဝင်ကဆလနာဒီကတော့ arrested ဘဝင်ကဘဝင်ကအခြေတာအမမိုက်တို့နောဒရာဝိဇ္ဇနာဂျီကတော့ဇဗနဇောတွေဖြစ်ပါတယ်ဒီစီကတော့ death ဖြစ်ပါတယ်ဒါကတော့ယေဘဝသုတေသွားတဲ့အခါမှာနိဗ္ဗာန်ကိုရောက်သွားတယ် no more rebirth consciousness နောက်တစ်ခါပြည့်တည်မှာဖြစ်တော့သူတို့ကဒါလေးတွေအဲ့လိုပေါ့တော့ထူးဆန်းတဲ့ဟာလေးတွေကျော် MA ចောင်းသားတွေဖြစ်နေပြီဟောလေ့လာတင်ပါတယ်နော်ဒါဆရာတော်ရဲ့ကျမ်းလေ့လာတင်တဲ့ကျမ်းဖြစ်တဲ့အတွက်ကျွန်တော်တင်ပြလိုက်တာဖြစ်ပါတယ်ဆွေကျင်းဆရာတော်ဟာဒီခေတ်ကဗုဒ္ဓကျမ်းကနေမှာနိဗ္ဗာန်ဝီထီကိုရှင်းဆရာတော်မပြခြင်းဟာနိဗ္ဗာန်ခန္ဓာ၅ပါးဖြစ်စဉ်နဲ့ဓာတ်ရဲ့မှာပါဝင်တဲ့အတွက်ဖြစ်တယ်လို့ဟုတ်ပါကဲ့နိဗ္ဗာန်ခန္ဓာ၅ပါးအလွတ်ဖြစ်တယ်။ဒါဖះဘာဟောလဲ။ခုနကဘာကြောင့်မပြောခဲ့လဲဆိုတော့ဒီစကားရောက်တော့မှကျွန်တော်ပြောချင်တယ်။ဖះဟောခဲ့တာပြန်ကြည့်အောင်။စဉ်းစားတွေးခေါ်မှု။ဖះဘယ်လိုဟောလဲ။ခန္ဓာ၅ပါးနိဗ္ဗာန်မင်းချပုံညာရတဲ့လူကခုနကခုလုံးဝခြားနာတယ်လို့ဆို။ကျွန်တော်ဒီခန္ဓာ၅ပါးရှိနေကျွန်တော်တို့နဲ့နိဗ္ဗာန်မင်းချပုံညာရတဲ့လူနဲ့လုံးဝခြားနာတယ်လို့ဆိုသင့်ဘူးဆိုတဲ့ဟာ။ခန္ဓာ၅ပါး process ကနော်ရှိနေရှိနေတယ်ဘယ်လိုခေါ်မလဲလုံးဝခြားနာခြင်းမဟုတ်ဘူး totally different မဟုတ်ဘူးဆိုတဲ့အတွက်ခန္ဓာ၅ပါးပြည့်စုံလွတ်သွားတာနဲ့နိဗ္ဗာန်ရောက်တဲ့ဝိသုကိုချလွတ်ရတယ်ဆိုတာဆရာတော်တွေးမိတာဖြစ်ပါတယ်ဒါလေးကိုကျွန်တော်သိပြမိရမှာဖြစ်ပါတယ်ဘယ်ကျဆရာတော် point out that there is no nibbana viti the process of absolute peace or nibbana from within the buddhist tradition and texts before now because his the states of nibbana does not directly include the process of five degrees so that former teachers varana sriya ignore mentioning the process of nibbana wiki now you know what nibbana lu phit de so cha ke to do nibbana khana 5 ba shi ye lu ne panya phoyan ya de lu wa cha na de lu so tin ku so de ရသဖျားရဲ့ဆိုရဒီဆရာတော်ဟာချခဲ့တယ်ဆိုတော့ပြရတယ်။သို့တည်းနိဗ္ဗာန်ဟာအရိယပုဂ္ဂိုလ်တို့ကွယ်လွန်ပြီးဆက်ချင်းဖြစ်လာတဲ့အတွက်ဆက်မှာဖော်ပြခဲ့တဲ့နိဗ္ဗာန်ဝိသီကိုဖော်ပြနိုင်တယ်။ခန္ဓာ၅ပါးဆဲသွားတာ ਨੇ ဆရာတော်ပြောတယ်။နိဗ္ဗာန်ချက်ချင်းဖြစ်လာတာအကြာကြီးနေမှာဖြစ်တာမဟုတ်ဘူး။တပတ်လောက်ချားတာမဟုတ်ဘူးနော်။အဲဒါဆရာတော်ဖော်ပြခြင်းဟာနိဗ္ဗာန်နံပြီးခန္ဓာပရိပတ်ဘာဒမိဝနိဗ္ဗာန်လေခန္ဓာ၅ပါးမှာအကျုံးဝင်တာဒီပြစ္ဆဒခန္ဓာနာညောရောနိဗ္ဗာန်ခန္ဓာ၅ပါးတို့ချုပ်ငင်းခြင်းဒီနိဗ္ဗာန်တန်ခါနေအခြေပြုပြောတယ်နော်ဆိုတော့ခန္ဓာ၅ပါးနိဗ္ဗာန်လေခန္ဓာ၅ပါးမှာအကျုံးဝင်တယ်ဆိုတာနိဗ္ဗာန်ခန္ဓာ၅ပါးထဲမှာပါတယ်လို့ပြောတာမဟုတ်ခန္ဓာ၅ပါးတို့ချုပ်သွားတဲ့ဟာနိဗ္ဗာန်ဒါကြောင့်ခန္ဓာ၅ပါးနိဗ္ဗာန်ဆိုတာခန္ဓာ၅ပါးချုပ်ခြင်းလို့ပြောလို့ရတဲ့အတွက်ခုနကဆက်ဆက်မှုရှိနေတယ်ဆိုတာဆရာတော်ကထောက်ပြခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပါဠိတော်တွေပဲဖြစ်ဖြစ်ဘာကျွန်တော်ဒီတရားတော်တွေပဲဖြစ်ဖြစ်ကြည့်တဲ့အခါမှာအဲ့လိုဆက်ဆက်ကြည့်နိုင်ရမှာဖြစ်ပါတယ်။ However it is said that this statement is based on the canonical statement Nibbana bi Khanda pati bara meva the process of Nibbana links the cessation of the five degrees and yasana khanana ဒီတော့နိဗ္ဗာန် the cessation of five degrees is called nibbana ဟုတ်ပေါ်ပြခဲ့တဲ့ပညာရှင်တပါးလုံးကသူတို့ရဲ့ယူဆချက်ကိုတာဝုဒ္ဓနိကေလာရိတံသုတ္တံကိုပိုကပြီးသူတို့ယူဆမိတ်ဆွေချခဲ့တယ်သုတ္တံပါဠိတော်နဲ့စကားပြေကိုစာကြောင်းဆယ်ကြောင်းပေါ်ပြထားတယ် that's a better effect for this eminent scholars ဒီမှာတော့ကျွန်တော်ဒီမပြောတော့ဘူးပေါ့နော်ရိတသုတ်တံအကြောင်းပြောတော့ဆရာတော်ကဒီရိတသုတ်တံကလည်းအရေးကြီးတဲ့အတွက်ကျွန်တော်ထင်တယ်အဲ့လိုထင်တယ်စပြေကိုစာကြောင်းဆယ်ကြောင်းတော့ဖော်ပြထားတာတွေ့ရတယ်ဒီခုပဲသုတ်တံကိုတေချာဖော်ပြထားတာဒီခုကကျွန်တော်တော့သုတ်တံအချက်လက်တွေပဲသူကကောက်တော့ That's a better effect both these eminent scholar proclaim their view Pali the same view quoting the same Pali source in the Rita Sutta that sentence of Pali တော့ An explanation is desire described. Or the
တော့ဒါတော့တာနဲ့ပြောလို့ရှိရင်လည်းကျွန်တော်မှတ်ရစရာလေးတွေရှိတယ်။ချိန်တော့ကြော်ပဲနဲ့ကြော်လဲကျွန်တော်လည်းမှတ်မိတော့ဘူး။သူကဟိုမူရရန်မှာလည်းပထမရတယ်။နောက်ပြီးတော့ဒီဗြဟ္မဏေမှာလည်းပထမလာမှာလည်းပထမကြီးမှာလည်းပထမနိဗ္ဗာန်မှာလည်းပထမနဲ့တန်ဝင်တပထမအဲ့လိုလားမသိဘူး။ကြော်လေးကြော်လားကြော်ငါးကြော်လားကျွန်တော်မှတ်မိဘူး။သူကဒါပေမဲ့ဆရာတော်ဖြစ်ပြီးတော့သူကဆရာတော်နဲ့လူထွက်ပြီးလူထွက်ရောင်းနေမှာဘယ်ဝင်သွားလဲဆိုတော့တက်သေးဝင်သွားတယ်။အဲ့ဒါမှဘိုးကြီးဖြစ်တော့မှပြန်ထွက်လာတာ။တောင်ငူမှာဘာခေါ်မလဲ။ပြီးမှဆရာကြီးလုံနေ။ပြီးမှဆရာကြီးလုံနေတဲ့အချိန်မှာသူ့ဆရာတင်နန်းသူသူ့ရဲ့တွေ့တင်နန်းဆရာမပေါ်တာတက်တယ်။ပြဲမှာကျွန်တော်လည်းစာကြောတင်ထားတာမဟုတ်ဘူးနော်။ကျွန်တော်ရဲ့ဆရာတော်ကြီးဟာဒေါက်တာနန္ဒမာလာပြီဝန်သားလို့ပြောတဲ့ခါမှာဒေါက်တာနန္ဒမာလာပြီဝန်သားရဲ့မှားနေတဲ့ဟောချက်ကိုပြန်ပြင်ပေးဖို့ဆိုပြီးကျွန်တော်စာတူစာရှင်နဲ့လာပေးတယ်။ပြန်ဖတ်ကြည့်လိုက်တယ်။နော်။ဘာခေါ်မလဲ။ဒီနိဗ္ဗာန်ဟာမာရိကာမှာအလုံးလည်းသိတယ်လေ။အစ္စဒရမဏတိတ်လို့ဘာလို့မှသူကဗေဒနိဗ္ဗာန်ဗေဒမှာရှိတယ်နော်။ဒါပေမဲ့ဆရာတော်ဟာခန္ဓာကိုယ်တွင်းမှာနိဗ္ဗာန်ကိုရှာမယ်ဆိုတာဒါဘယ်ကနေပြောတာလဲဆိုရင်ရောဟိတသုတ်တံเนาะကျွန်တော်အဲ့ problem ပေါ်တာနဲ့မသီရထုံးပြောလိုက်တယ်မသီရထုံးကဒီပဋ္ဌာန်းလေးအောင်ဆရာတော်ပဋ္ဌာန်းလေးအောင်ဆရာတော်ဒီနေ့ဒီကျွန်တော်တို့စောင့်ရှောက်လေးရှိပါတယ်သူချက်ချင်းဖြည့်ပေးတယ်ကျွန်တော်ချက်ချင်းဖြည့်ပြန်ပေးလိုက်တယ်ဆရာတော်ကြီးလုံးဝမမှားဘူးရောဟိတသုတ်တံရာပြောတယ်ဆိုတာเนาะရောဟိတသုတ်တံကလည်းရေးကြီးတယ်ဆိုတာကိုနိဗ္ဗာန်အတွက်ပေါ့เนาะကျွန်တော်ပြောလို့ပါအဲ့တော့ဒီကုန်ရအောင်ပြောပြတဲ့အချိန်မှာတော့နိဗ္ဗာန်နဲ့ပတ်သက်တဲ့ဝေဖန်မှုတွေကိုဆရာတော်ကဆက်တင်ပြခဲ့တာတွေ့ရတယ်။ဒါတော့ဓမ္မမိတ်ဆွေတွေကဒီ flow တိုင်းလိုက်ရမယ်ဒီတိုင်းပဲဆိုပြီးကျွန်တော်ချမှာမဟုတ်ဘူး။ဒီနေ့တည်းကကိုယ့်အကူတခြားဘာလို့မလဲ။နော်။သူကတော့ဝေဖန်မှုတွေခြားလူတွေရဲ့ဝေဖန်မှုတွေဆက်လက်တင်ပြသွားတယ်။ Critical issue of with နိဗ္ဗာန်။ပါဠိပညာရှင်တွေကအစိတ်ပိုင်းများစွာအတွက်နိဗ္ဗာန်အမှန်တကယ်တရှိကြောင်းယူဆတယ်။ဒါတော့နိဗ္ဗာန်တကယ်ရှိတယ်လို့ပြောတဲ့လူရဲ့ဟာကိုစပြောလိုက်တာ For the most part Pali scholars postulate that the state of Nibbana truly exists ဒါပေမဲ့အဲ့မှာဖော်ပြခဲ့တဲ့နောက်တိုင်းပညာရှင်တွေနောက်တိုင်းပညာရှင်နောက်တိုင်းဒသနပညာရှင်တွေဘိနုဘာသာဝင်တွေခရိယာတွေကနိဗ္ဗာန်ဟာအလုံးစုံချွတ်ပြတ်သွားတယ်ဖြစ်တယ်စတဲ့သူတို့ရဲ့ယူဆချက်ကိုစွပ်ခိုင်ထားတယ် However some formation western interpreter Hindus and Christian maintain their position for Nibbana is annihilation. No one just said what is. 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 Buddhist scholar attempt to understand what is the true meaning of Nibbana. Ari ba shi jin siya ro wa. Ma se se shi ke ne di shi di ne Nibbana ku di shi da da mo pe ne. ရတာပုဂ္ဂိုလ်အတိအကျွယ်လွန်ပြီးတော့ကိုယ်ပိုင်နိဗ္ဗာန်နဲ့ရှိနေတယ်လို့ဆရာတော်ကဒီလိုဖော်ထုတ်ခဲ့တာတွေ့ရတယ်သူကကြားပါနော်ပြောချင်းဆရာတော် in terms of the existence of nibbana daddy ဆရာတော် emphasize it is a different way actually there is not only one nibbana that existed on go but also it is existing in each individual and each of the enlightened being has its own nibbana after their death ဆိုလိုတာဒီဆရာတော်တွေပညာရှင်တွေမတူညီတဲ့အမြင်တွေကိုဒီမှာပေါ်ပြတာကိုသူကဝေဖန်ကျဲလို့သူပြောသွားတာဖြစ်ပါတယ်ဟာဘာကဏ္ဍကိုဆရာတော်ဆရာပြီးပွင့်သားတော့နိဗ္ဗာန်မှာစိတ်စေတသိက်ယုတ်တည်းရှိတော့တယ်နိဗ္ဗာန်စိတ်ထုနာမဝိသေသယုတ်ထုရူပဝိသေသဖြစ်ပြီးယူဆပါဘူးဟောဒီယုတ်ထုစိတ်ထုမဟုတ်ဘူးနိဗ္ဗာန်တာဘာမှမရှိခြင်းအဘာဝကိုလည်းမခံပဲတဏှိဒုက္ခဖြစ်တာလက်ခံခဲ့ဟောနိဗ္ဗာန်ဆိုတာဘာမှဘာပြောသွားတာတော့ဘာမှရှိဘူးဆိုတော့ဟာအဒီလေးရှင်းပြောသွားခဲ့တယ်နော်ခြားပါတာဝင်တယ်ကဒါပေမဲ့ဆရာတော်ကတော့ဒါလည်းမခံဘူးသတိဒုက္ခငြိမ်းအေးနေတဲ့အလွန်တရာမှ absolute ငြိမ်းနေတဲ့နေရာလို့လက်ခံခဲ့တယ်ဘာကဏ္ဍကိုဆရာတော် the state of nibbana should not be posited to be a specific distinction of mind နာမဝိသေသ and a specific distinction of matter ရူပဝိသေသ Although in the state of Nibbana, there are
no longer the existence of consciousness, Sitya, Manifestya Siddhisika, and matter of corporeality, Rupa. And he also disagreed that Nibbana Dhatu, the element of Nibbana, is to be considered the state of nothingness, Abhava. But in fact, it is to be considered the state of absolute peace, Santi Sukha. မာစီဆရာတော်ဟာတော့သူချရတဲ့သူရှိတာနိဗ္ဗာန်မှာအတွင်တရားတို့အလင်းတို့အကြောင်းတို့မရှိဘူးမတချို့သောစောင့်တွေမှာဆိုရင်နိဗ္ဗာန်ဟာသူချရတယ်အလွန်တရာမှလင်းလက်တယ်ဆိုတဲ့ဟာတွေပေါ်ပြတယ်ဒါပေမဲ့မာစီဆရာတော်အဲ့ဒါလက်မခံဘူးနော်ရောင်လင်းနေမရှိဘူးတဏိဒုက္ခပရမထသစ္စာတရားဖြစ်တယ်လို့ဟုတ်နော်ပရမထသစ္စာလည်းဖြစ်တယ်တဏိဒုက္ခသဘောပဲဖြစ်တယ်မာစီဆရာတော်ဆရာတော်အင်တာပရက်ဒါဆရာ
ို့ဘသူတွေဘာပြောခဲ့တယ်လဲဒါလေးတွေကိုတင်ပြပြီးဝေဖန်ဆွေးနွေးဖို့ပဲဖြစ်နေဆရာတို့ interpret that Nibbana has no sign no color and no light but the absolute peace of ultimate reality ဟုတ်တယ်ပေါ်ပြတဲ့ရွှေချင်းဆရာတော်တို့မယ်ဒီဆရာတော်တို့မာစီတို့တော့မာဆရာစကားပြုဝန်သားတို့ဒီပေါ်မှာအခြေခံပြီးတော့နိဗ္ဗာန်အမှန်တကယ်ဒီရှိတယ်ဒါပေမဲ့နိဗ္ဗာန်ဆိုတာလုံးဝပြည့်စုံချုပ်ငြိမ်းသွားခြင်းမဟုတ်လို့ခိုင်မာဆိုတယ်ဘောပေါက်မယ်ထင်ပါတယ်နိဗ္ဗာန်ဟာတကယ်ကိုရှိတယ်နိဗ္ဗာန်ဟာရောက်သွားတဲ့အချိန်မှာလုံးဝပြည့်စုံသွားတယ် annihilation ဆိုတဲ့ concept မဟုတ်ဘူးနော်တခုခုရှိနေတဲ့အတ္တဒုက္ခငြိမ်းတဲ့သဘောရှိနေတယ်ဆိုတဲ့ဟာလို့ခိုင်မာဆိုတိုင်းတော့ပြရဒါဒီပညာရှင်တွေရဲ့လေ့လာချက်တွေအားလုံးကြည့်ပြပါဒါကြောင့်ပြန်ဆရာတော်က conclusion ချလိုက်တယ်ကျွန်တော် this is note တဲ့ခါပါတယ်ဒီတိုင်းပဲအားလုံးလေ့လာပြီးရဲ့ conclusion ချနိုင်ရမှာဖြစ်ပါတယ် based on the aforementioned statement it can be affirmed that the state of nibbana exists but that nibbana is not annihilation နိဗ္ဗာန်ကိုပြတ်ဆဲခြင်းလို့သိခြင်းတာဟာနိဗ္ဗာန်အဓိပ္ပာယ်ဖွင့်ဆိုခြင်းတာဖြစ်ပြီးနိဗ္ဗာန်တဏှိဒုက္ခလို့သိခြင်းဟာနိဗ္ဗာန်ထိုးထွင်းလို့သိမြင်ခြင်းဖြစ်တယ်။ရောလောကအလွန်လှပါတယ်။နိဗ္ဗာန်ပြတ်ဆဲတယ်ပြတ်ဆဲတယ်လို့ဒါမှမဟုတ်သိလိုက်တယ်ဆိုရင်ဒါ meaning သူ့ရဲ့အဓိပ္ပာယ်ကို what is by meaning of nibbana ဆိုတဲ့နိဗ္ဗာန်ကိုဖော်ဆိုချက်ပဲဖြစ်တယ်။တကယ်တော့တေချာမတော့ insight wisdom နဲ့သိတယ်ဆိုရင်နိဗ္ဗာန်ဆိုတာအတ္တနိဒုက္ခပဲနိဗ္ဗာန်ဟာအလွန်ငြိမ်းချမ်းတဲ့နေရာပဲဟောသူတို့သိချင်းဖြစ်ပါတယ်ဆရာတော်ဟာလောဘပျက်စဲခြင်းဆိုတော့သိတဲ့လူဟာနိဗ္ဗာန်လောက်ပဲသိတယ်ကြတော့ဉာဏ်ပညာနဲ့သိတယ်ဆိုရင်ထိုးထွင်းသိတယ်ဆိုတာဉာဏ်ပညာနဲ့သိတယ်ဆိုရင်တဏိဒုက္ခလို့သူပြောလိုက်တာ theory ကနိဗ္ဗာန်မှာအမြင်နာမမျိုးမျိုးရှိတယ်ဆိုတော့လေဒီဆရာတော်ရဲ့စာအုပ်မှာဆိုရင်နိဗ္ဗာန်ကိုမြည်တွေမျိုးမျိုးနဲ့ဖော်ပြထားတယ်တော့ကျွန်တော်တခါလေ့လာဘူးတဲ့အဲနိဗ္ဗာန်အကြောင်းတော့ကျွန်တော်ရေးဖို့လဲရေးဖို့ဆိုတော့စာကြီးစာသင်ဖို့တော့ဘူးတဲ့မြေတွေအများကြီးပဲဒါပေမဲ့လက္ခဏာကတော့တခုပဲရှိတာဖြစ်ရတယ်တဏှိဒုက္ခဆိုတဲ့အင်္ဂလိပ်လို absolute peace ဖြစ်ပါတယ်တော့အမတရားမှငြိမ်းတဲ့လက္ခဏာလေးဖြစ်ပါတယ်ခုပြောနေတာနိဗ္ဗာန်ကိုပြောနေတာမဟုတ်ဘူးဝေဖန်ချက်တွေကနေကောက်ချက်တွေဘယ်လိုချသွားတယ်ဆရာတော်ဒါကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ကျွန်တော်လည်းဒီတိုင်းပဲ MA တိုင်းရောက်နေပြီသူပြပြောတာကိုရေးဖို့နေမကဘူးအဲ့ဒီဟာနေကျွန်တော်တို့ကကောက်ချက်တင်ချနိုင်အောင်ဖြစ်ပါတယ်အဲ့ဒီကျွန်တော်တို့အဲကျွန်တော်မျိုးသမီးပေါ့နော်ကျွန်တော်အဲတော်လိုင်းနေမှာသူစစ်ခံရတယ်စစ်ခံတဲ့ခါမှာ question type ပါနှမျိုးရှိတာကိုတွေ့ရတယ်။နှမျိုးကတော့အခြေခံကိုသိသလားဆိုပြီးတော့မှအခြေခံတွေကိုမေးတာပဲ။နော်ဒီမမေးသလား။နောက်တစ်ခုကတော့မဟုတ်ဘူး။နောက်မေးခွန်းတစ်ခုကဆရာတော်ကိုယ်တိုင်ပြောပါတယ်။ဘောတရားမေးခွန်းဘာယနာကိုလက်ခံသလား။နော်ကျွန်တော်မျိုးသမီးကိုမေးတယ်ဘာယနာကိုလက်ခံသလား။ဘာယနာနဲ့ဘုရားဘာသာအတူညီချက်ရှိသလားတကယ်တော့မာယနာရဲ့နောက်ဆုံးပန်းတိုင်ရလဲနိဗ္ဗာန်ပဲဖြစ်တယ်เนาะဒီဖျားဖြစ်တယ်ဆိုရင်လဲနောက်ဆုံးဒီ
ဘဝကနေပြတ်ဆဲသွားဖို့ခန္ဓာ၅ပါးပြတ်ဆဲသွားဖို့ဖြစ်တယ်ကျွန်တော်တို့သီလဘာဒတော့ရှင်းတယ်ယဟန္တာဖြစ်တယ်ဆိုရင်ခန္ဓာ၅ပါးပြတ်ဆဲသွားတယ်ဘာတရားတူနေတယ်ဆိုတော့ concept တွေပေါ့နော်အဲ့လိုမျိုးလေးတွေဟာ MA တွေအတွက် MA တွေအတွက်လုပ်တဲ့တယ်ဆိုတာပြောသွားပါမယ်နော်ဒါကြောင့်ဆိုတော့ MA အဖြစ်ရေးတယ်ဆိုရင်စာပဲကူးရင်းနေမယ်စာအဲ့ဒီချက်လက်တရားတွေကောက်ချက်ချတတ်အောင်လို့စာမှာဖြစ်တယ်ဆိုတာပြောချင်တယ်။ဒီဟာလေးပြောပြရင်ခဏသားမယ်။ Knowing Nibbana as annihilation is a mere interpretation but knowing Nibbana as absolute peace is a true realization of Nibbana. Although Nibbana has many names theoretically, its character is only one. That is the transcendent state of absolute peace. ဘခုနိုင်မှပြန်စပြီเนาะခုနိုင်ကြီးကျွန်တော်နားလဲရအားလုံးကျေးဇူးတင်ပါတယ်ခုနိုင်ဒါပြရင်တော့အဲ့ဒီခုနတွေ့ထားတာဒေါ်သူစားခိုင်ဆရာလေးဒေါ်သူစားခိုင်ရဲ့နော်ခုနပဲဆရာလည်းမှာဟုတ်ကဲ့ပါဆရာ။ကဲနော်။ဒီရောက်ပါတော့။ဟုတ်ကဲ့။ဒါကြိုင်။ဆရာတော်ညနေတည်းရယ်။ဆရာတော်ဖျားဆရာတော်အတွက်တပြေတော့လူဖို့ဒီနေ့ပဲစာအုပ်သွားဝယ်ထားပြီးပါခင်ဗျာ။ပြည့်စုံကြနိုင်ပါခင်ဗျာ။ဟုတ်ကဲ့ပါ။ဒီပြန်နေလို့ပါ။ဘာမှမပြောဆရာ။တက်ပါတက်ပါ။ဒီညတိုင်းပြန်နေ။တက်ပါတက်ပါ။ဘောပြီးရဆရာတော်လာတက်လားဖျား။တက်တယ်တက်တယ်ဆရာမရှိနေတယ်ပြရဆရာကြီးပြရဆရာပါတယ်မှာအဲ့ဒါဆိုရင်ရှင်ဘုရားရဲ့ဆရာတော်ဥညာဏိတရဲ့ဒေါ်သူဇာခိုင်ရောတပည့်တော်လွတ်လပ်စွာပြောခွင့်ပေးပါမယ်နော်ဥစ္စာပြီးတဲ့အခါမှာဆွေးနွေးပေးပါဗျာတက်ပါဗျာဟုတ်ပါဆရာကြီးပြီးတော့ခုနကြီးကြော်လောက်မှာပြန်လာခဲ့ပါမယ်ဗျာဒီဒီတို့ချင်းဒီတို့သုံးဆောင်ကြပါ
တော်မိတ်ဆွေများခင်ဗျာသင်ခန်းစာကိုဆက်အောင်ပါခင်ဗျာသင်ခန်းစာစစချင်းမှာဆက်စစချင်းမှာပြောလို့ဒါတော့ဆရာတော်ရဲ့သင်ပြချက်နေတူဖြစ်ပါတယ်နိဗ္ဗာန်ရဲ့ထူးခြားမြင့်မြတ်မှုပါတဲ့သင်္ခါရလောကလောကကြီးသုံးပါးပေါ့နော်တတ္တလောကဩဃတလောကဆိုတဲ့လောကသုံးပါးမှာလွတ်မြောက်မှုဖြစ်တယ်တို့အနေနဲ့ကြည့်တဲ့အခါမှာနိဗ္ဗာန်ဆိုတာဌာန၅ပါးမှလွတ်တယ်30ပုံမှလွတ်တယ်ဆိုတာကိုဒီကပြောခဲ့ပြီဒီကြားထဲမှာဆရာတော်ကလောကသုံးပါးအနေလွတ်မြောက်မှုလည်းဖြစ်တယ်ဆိုတာကိုကျွန်တော်နားလည်အောင်ဆက်ဆက်ရှင်းပြထားတာကိုသတိပြုမိရမှာဖြစ်ပါတယ်စလုံးတွေပြောဆိုမှုတွေကိုလေ့လာမှာတဲ့ကျွန်တော်တို့ this is ကိုတင်ပြရနေရမှာကျွန်တော်တင်ပြတဲ့စကားလုံးတွေကိုလူတွေသူမြတ်နိုင်ငံသားတွေဘာမှမသိသေးတဲ့နိုင်ငံသားတွေဒီအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာကြီးအရေးကြီးတယ်ဆိုတာကိုပြောကြလို့ပါတယ် And the most remarkable significance of Nibbana is liberation that is liberation from three walls wall of formation sankhara loka wall of beings satta loka and wall of location ogasa loka ဒီမှာသင်္ခါရလောကရဲ့သတ္တလောကရဲ့ဩဃတလောကကိုဘာသာပြန်ထားတာကိုလည်းနော်သတိပြုမိပွဲဖြစ်ပါတယ်ဩဃတလောကကို wall of location လို့ပြန်ထားတာကိုတွေ့ရှိရပါတယ်နောက်တစ်ခါဉာဏ်ရပုဂ္ဂိုလ်များအတွက်နိဗ္ဗာန်သည်တည်ရှိ statement ဖြစ်ပါတယ်ဆိုပြချက်လေးNibbana exists for enlightened beings. Nibbana, Nana Pogori, Nibbana, she is Lila Jelly. Lila Jemma, so she knows only that. Nibbana, the power that no get to me at that. Damoye, Nibbana, Dalu called it, Yadimun, a senuine day. What do you have to do? Nigon swear you are out to yard. Yana Pogori, Nibbana, did she there? Nibbana exists for.Enlightened being အဲ့ဒီအနေနိဗ္ဗာန်ဆိုတာသဘာဝတည်းထူးကဲလွန်မြတ်တယ်ဒါမို့ရင်ပေါ်မှာလည်းပြောခဲ့ပြီးနိဗ္ဗာန်ဓာတ်လို့ခေါ်တယ်ဒီဟာတစ်မျိုးဒါနဲ့ဆက်နွယ်နေတဲ့သဘောတရားလို့ဒီကုန်းဆွဲယူထားတာတရားတွေဒါနဲ့ပတ်သက်လို့ပြောရရင်လည်းနော်ဘောရတာရှင်းလင်းချက်တွေလုပ်ပြီးတဲ့အခါမှာကျွန်တော်တို့က conclusion ကိုဆွဲရမှာဖြစ်ပါတယ်ကျွန်တော်ဆွဲလိုက်တဲ့ conclusion က precise တိကျရမယ် concise ကြည့်လိုက်ရမယ်နော် meaningful ဒီပဲရှိရမှာဖြစ်ပါတယ် This study finally draws the conclusion that Nibbana is the existence of something that is linked to the transcendental entity or element called Dhamma Dhatu the truth of the Dhamma ဟောထေရဝါဒနော်နောက်တစ်ခါနောက်ပါသွားထပ်ပြီးကောက်ချက်တစ်ခုဆွဲတယ်သစ္စာချင်းမှာနိဗ္ဗာန်ကိုကျွန်တော်တို့ကဗုဒ္ဓဝါဒီဘုရားဝါဒီဆိုတာကျွန်တော်ပြောခဲ့ပြီးပြီဘာရဒဝါဒီခြေရဝါဒဝါဒီနောက်ပြီးတော့ဘုရားဝါဒီမဟုတ်တဲ့နောက်တိုင်းပညာရှင်တွေဟိန္ဒူတွေအစ္စလာမ်တွေနော်ခရစ်ယာန်ပညာရှင်တွေနော်အဲ့ဒီမှာသူကခြေရဝါဒဘုရားဘာသာကိုဇောင်းပေးပြီးပြောတဲ့အခါမှာကျွန်တော်ခြေရဝါဒဘုရားဘာသာရဲ့အလိုရဆိုရင်နိဗ္ဗာန်ဆိုတာတဏှိဒုက္ခတဘာဝရဲ့အပြည့်အမှန်မဟုတ်တဲ့ပရမတ္ထသစ္စာမြင်မှာမဟုတ်တော့လို့ပြောထားတာပါလေဆိုရင်တဏှိဒုက္ခသဘာဝပဲအတွင်းမှာပဲရှိတယ်တဏှိဒုက္ခသဘာဝဖြစ်တယ်နော်ပရမတ္ထသစ္စာဖြစ်တယ်ချက်နှစ်ချက်ပေါ့နော်နိဗ္ဗာန်ဟာတဏှိဒုက္ခဖြစ်တယ်ပရမတ္ထသစ္စာဖြစ်တယ် according to theravada buddhism nibbana is nothing but ultimate reality that doesn't go beyond absolute peace အဲ့ဒီလိုပြန်ထားတာတော့တဏှိဒုက္ခရဲ့အပြင်မှာတဏှိဒုက္ခရဲ့တခြားမှာရှိတဲ့ဟာမဟုတ်ဘူးလို့ beyond beyond ဆိုတဲ့စကားလုံးကကျွန်တော်အင်္ဂလိပ်စာမှာသုံးတယ်ပါတယ်ပါကျွန်တော်တို့ဗမိတ်ဆွေတယောက်ကသုတ်တံနဲ့ပတ်သက်လို့လာမေးမယ်เนาะကျွန်တော်အဘိဓမ္မာကိုလေ့လာအဓိကလေ့လာထားတယ်နဲ့သုတ်တံကျွန်တော်သိမသိဘူးလို့ပြောချင် is beyond my knowledge တော့ကျွန်တော်ရဲ့လေ့လာမှုနဲ့ပဲသိမှုနဲ့ပဲအပြင်မှာရှိတယ်လို့ပြောလိုက်တာပါဒီမှာတော့ doesn't go beyond ဆိုတော့ absolute peace ဆိုတဲ့ငြိမ်းချမ်းမှုဆိုတဲ့သဘောဟာ ultimate reality ပရမတ္ထသစ္စာနဲ့ဆက်ဆက်နေတယ်ဆိုတဲ့သဘောကိုပြောလိုက်တာပဲဖြစ်ပါတယ်ဒါတွေကဆရာတော်ရဲ့ဒ
ဒီနိဗ္ဗာန်ကိုကောက်ချက်ချတဲ့အခါမှာသုံးနှုံးသွားဖို့လေ။ဒါကကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့အချက်တွေကိုနောက်ဆုံး conclusion ချမယ်ဆိုရင် conclusion ကတကယ်တော့တရားစဉ်းစားပြီးမှရေးတင်တာဖြစ်ပါတယ်။နော်။သို့မဟုတ်ရင်လည်းရေးသွားရင်းနဲ့ရေးသွားတဲ့ chapter တွေမှာ conclusion တွေကိုထည့်သွားတင်တယ်။အဲ့ဒါကိုမှတ်ထားပြီးတဲ့အခါမှာနောက်ဆုံးမှာဒါတွေကိုပြန်ရေးလိုက်လည်းရတယ်။ရိယာပုဂ္ဂိုလ်တို့ဒီသာလောကုတ္တရာပြောရှင်မှုဒီတော့ဖြစ်ကြောင်းနားလည်နိုင်တယ်။လောကုတ္တရာပြောရှင်မှုဆိုတာခုနပြောတဲ့တဏှိဒုက္ခကိုပြောတာဖြစ်တယ်။နော်အရတ္တမဲ့ရသွားတဲ့အချိန်မှာရှိတဲ့အလုံးစုံဆုံးစုံငြိမ်းချမှုဆိုတာလောကုတ္တရာပြောရှင်မှုဖြစ်ပါတယ်။ဒါကိုအရိယာပုဂ္ဂိုလ်ဖြစ်တဲ့ရဟန္တာတွေပဲသိတယ်။ဒါကလည်းရှင်းပါတယ်။ပုထုဇဉ်ပုဂ္ဂိုလ်ဟောအရိယာပုဂ္ဂိုလ်တို့အမှန်တကယ်ဒီရှိတဲ့နိဗ္ဗာန်ကိုလက်ခံရအောင်ခဲ့ရတယ်။ဘာလို့ပြောနေတယ်မှာလဲ။နိဗ္ဗာန်အကြောင်းပြောတယ်ဆိုလို့ရှိရင်တော့တခါတော့ဟောလို့ဖူးတယ်ဒီဟိုအာကျောင်းသားတွေနဲ့ပြည့်စုံပွဲကိုမသိတော့မရဘူးဒါပေမဲ့တော့ဘုန်းဘွယ်ကိုနေလေသူနဲ့လက်ခံနေတယ်သူကကျွန်တော်လှုပ်ပေးတယ်ဆိုတော့သူလှုပ်တဲ့အကျောင်းသားတွေပြည့်စုံပွဲဆိုကျွန်တော်ရောက်တယ်ရောက်တဲ့အခါတိုင်းမှာကျွန်တော်ဆူတောင်းခိုင်းတယ်ကိုနေလေကကျားအကျောင်းသားဆူတောင်းပေးပါအောင်တခါကျွန်တော်ဒီလိုဆူတောင်းပေးလိုက်ပြီဒါပိုတာအောင်တို့မတ်တီတော်ဆိုသိတယ်သူတို့မြဲစုပေးနေကြနိဗ္ဗာန်မဲ့ဖို့ရတ္တူရောက်ရှိတယ်ပါတယ်အဲ့မှာចောင်းသားတယောက်ချက်ချင်းထကန့်ွက်တယ်ဆရာကြံတဲ့စုတွေတော့ကျွန်တော်လက်ခံတယ်ဒီဟာတော့ကျွန်တော်တို့မရောက်ရှင်သေးဘူးဆရာတဲ့နိဗ္ဗာန်ရောက်လို့ဘာဖြစ်မှာလဲဆိုတဲ့ဟာပေါ့နော်ဒါလည်းယောဂကျွန်တော်ထပြောတာဖြစ်ပါတယ်တကယ်ဆိုတော့ဒီလိုကြည့်လိုက်တဲ့ဟာမှာဂျောလော်ဂျီကို BSc ရထားပြီးပြီ BSc တော့မဟုတ် BSc Honors ပြီးတော့ဒီ Master မစ္စတာရန်ကိုရတော့မရဘူးသူကတက်ထားခဲ့တဲ့ပုံစံရတဲ့ပုံပေါ့ဆိုတော့သူ့ရဲ့ပညာရေးခြေရကြည့်ရင်ဥစ္စာလော့ဂီရကြည့်မျက်နှာပြောတော့ဒီလိုတောင်အဲ့လိုဖြစ်တယ်ဆိုတာကိုတွေ့ရတယ် Only enlightened being can realize that what Subramanian happiness is for the wandering Buddhacharya it is also hard to accept the existence of Nibbana which truly exists for enlightened being ဘုရားဝါရမှာနိဗ္ဗာန်ယူဆဟာသတ္တနာသွားဖြင့်အလုံးချုပ်ထွေးတယ်။နော်ပြောခဲ့ပြီးပြီကျွန်တော်တို့ကနှစ်ခုရှိတယ်။သတ္တနာနဲ့စိတ်ပညာလက်တွေ့ကျင့်စဉ်အားကြတော့စိတ်ပညာနဲ့ပတ်သက်သွားတယ်။စိတ်တည်းနာနာသိမ့်စာဆိုရင်ဒီဟာစိတ်ဆင့်ဆင့်မြင့်တက်ခြင်းသဘာဝ။အကုသိုလ်စိတ်တွေကနေကုသိုလ်စိတ်တွေဖြစ်လာတယ်။နောက်ဆုံးသမာဓိတွေရတဲ့အခါမှာရူပစိတ်တွေအရူပစိတ်တွေဖြစ်နောက်ဆုံးပါဆိုလို့ရှိရင်သောတာပတ္တိမက်ဆေ့ချ်ကြီးဉာဏ်ဆုံးရောက်သွားတယ်။ဖြည့်ဆက်ကြိုးစားရင်ရာတာမေဖို့ဒီစိတ်တရားဆင်းဆင်းမြင့်သွားတာလက်တွေ့ကျင့်စဉ်ပါတော့ဒီကိနော်။ဒါရှေ့မှာပြောခဲ့တယ်။သဒ္ဒနာသဘောနဲ့စိတ်ပညာသဘော။အဲ့ဒီပါစေသဒ္ဒနာဆိုတာစဉ်းစားတာ။ခါလေးစဉ်းစားတဲ့အခါမှာလောကျစ်လို့ခေါ်တဲ့ယုတ်တိပေဒါတွေသူတဲ့ပို့ဆိုတာတော့အဲ့ဒီဘာခေါ်မလဲ။ဘဒ္ဒဘဒ္ဒကေရောကျင့်သင်္ချာယုတ်တိဗေဒသင်္ချာယုတ်တိဗေဒမှာလဲသူစားနေရှိရယ် fuzzy logic ဆိုတာသူစားအချက်တွေကိုစဉ်းစားတာဒါတွေဟာမဟုတ်ဘူးတော့မပြောနိုင်ဘူး fuzzy logic ကိုဆိုရင်ကျွန်တော်ထင်တယ်အဲ့ဒီရုရှားပညာရှင်တယောက်ကသမီးကကွန်ပျူတာတက်ကိုရောက်တော့ပထမနှစ်မှာ logic တွေကိုကျွန်တော်သင်ပေးခဲ့တာပါတော့အဲ့ဒီဟိုဒါဒုတိယနှစ်လဲဆိုတော့သူ့ logic ကိုကျွန်တော်လိုက်မမီတော့ဘူးတော့မသိနိုင်တော့ဘူးအဲ့တော့သူ့ဆရာပြန်သင်ရတယ်အဲ့မှာ fuzzy logic ကိုသူသင်ပေးခဲ့တယ်။ရုရှားပညာရှင်တယောက်တွေ့တာ။ရုရှားဆိုတော့အမေရိကန်တွေကချင်မကြည့်ဘူး။ယူမသုံးဘူး။ဘယ်သူကယူသုံးသွားခဲ့လဲ?ဂျပန်တွေ။ဂျပန်ရဲ့ပထမဆုံးဒီဇိုင်းယထာဟာနော်ကျွန်တော်တို့ဒီ bullet train ဟာဒီ fuzzy logic ပေါ်မှာတည်ဆောက်ထားတဲ့ပုံပေါ်မှာတည်ထွင်ခဲ့တယ်လို့ဆိုထားပါတယ်။ဟောဒါကျွန်တော်လေ့လာချက်အရသိတာပေါ့နော်။ဒီဆိုတော့ဒီဒါလိုပဲစဉ်းစား fuzzy logic ဖြစ်လေစဉ်းစားလေပေါ့သူတော့မင်းကပြောတင်းတင်းကပြော chaos ချုပ်ထွေးမှုတွေဖြစ်လာတယ်ဒါပေမဲ့လက်တွေ့အကျင့်စဉ်ကျင့်လိုက်တဲ့အခါမှာတော့ဒီခုနရှုပ်ထွေးနေတဲ့ဟာလေးတွေဟာသမာဓိတည်လာတဲ့တကြိုင်တည်းပိုပြီးတခုရှင်းလင်းရှင်းလင်းလာတာကိုတွေ့ရတယ်နော်ဒါကြောင့်လက်တွေ့အကျင့်စဉ်ဟာဖြစ်ရင်သူ့ကိုသဘောပေါက်နိုင်တယ်ဒါကြောင့်ကျွန်တော်တို့ဟာသူရတနာလုပ်တဲ့အခါမှာဖြစ်ဤမဖြစ်ပြီလို့မပြောထားဘူး။ကိုနေကဗတ္တိရာပြောထားတဲ့တစ္ဆာသဘောကိုကြည့်ရင်လေတစ္ဆာကိုကျွန်တော်တို့က
ဘာခေါ်မလဲစာတွေ့လဲကျွန်တော်လေ့လာရမယ်လက်တွေ့နယ်ပယ်ပါလဲရှင်းဇတ်တော်တွေမှာနော်သစ္စာတည်တယ်ဆိုရှင်ဘာဖြစ်တယ်တဲ့မြတ်မြတ်သစ္စာအသက်ပင်တော်မှာဆေးဘက်ဝင်တယ်ဆိုတဲ့သဘောတွေလက်တွေ့မျက်မှောက်တွေပါလဲသစ္စာရဲ့သဘောတွေလက်တွေ့သဘောတွေနော်အဲ့တော့ဒီရာတိုင်းမှာကျွန်တော်တို့ကလက်တွေ့နဲ့စာတွေ့တရားတိုင်းမှာပြပြီးမှလေ့လာရမှာဖြစ်ပါတယ်The concept of Nibbana is philosophically very complicated in Buddhism, but practically it can be understood and analyzed. Ariba, Sierra, how let up your tower? Sierra, what I should have my Nibbana or Shimbiya. Sierra, Buddha, Bada, Nangani, Mare, Mimasa, Dima Pitare, Moe Pali or the Pali Sabi, who paid out of the arm. Ajam Pali Sabi, are there? လေလာတင်ပါတယ်။ဟောဆရာတော်ကြီးရဆိုရင်ပါဠိဆရာစာပေကိုပါဠိရဲ့ကျွန်တော်တို့တရားတွေဘာတွေမသိတာမှပထမတော့အရေးကြီးသောပါဠိတွေကိုအနည်းငယ်တကွာသိထားရမယ်လို့ဆရာတော်ကြီးကပြောထားပါတယ်။ကျွန်တော်ရဲ့ဒီပါဠိသင်ကြားမှုမှာလည်းဒါကိုအကောင့်တွေဖော်နိုင်အောင်ကြိုးစားလည်းရှိပါတယ်။ To classify the view of Nibbana from a Theravada perspective, one cannot ignore the original source.Of the Pali text and Pali literature that Theravada Buddhist countries highly acknowledge. Theravada Buddha Bada Nangani Ma Yandori Ha Nipa and Dibi Pursurani Ama Oseta Rapyasajin and Tatara Taurati Mimusura Sonyaku Chong Yemo Tiu Gusai Jare Da Deti Yusare Noa Pyasedware.ခန္ဓာငါးပါးမရှိတော့ဘူးလုံးဝပျက်စီးသွားတယ် annihilation တော့တခြားဘာသာဝင်တွေခရစ်ယာန်တွေမွတ်စလင်တွေဟိန္ဒူတွေထောက်ပြခဲ့တဲ့ annihilation လုံးဝပျက်စီးသွားတယ်ဆိုတာဒါဒိဋ္ဌိအယူအဆဖြစ်ပါတယ်အဲ့လိုမဟုတ်ဘူးနိဗ္ဗာန်သာဝရတည်မြဲတယ်ဆိုလို့ရှိရင်လည်းသတ္တရဖြစ်ပါတယ်ဒီစောနှစ်ယောက်ကိုရှောင်ကျင်ဖို့သူယူဆရတယ် In Theravada Buddhist countries Buddhist monks are very careful to interpret the existence of Nibbana in order to avoidfalling into two extreme views, annihilation and externalism. ဒါဟုတ်လဲကျွန်တော်တို့ဒီတရားတွေကိုလိုက်ပြီးတော့ပါ။ဒီဝိနည်းဆရာကျင့်နေတဲ့အဖွဲ့တွေရှိတယ်။ဆိုတော့ဒါတွေပဲလိုက်ကြည့်တယ်။နော်။တရားတွေပါဆုံးဖယ်ဖက်အဆုံးအရောက်သွားတယ်။ဆုံးတစ်ခုရောက်သွားပြီလား။ပါရင်သွားပြီလား။ဒါကြောင့်ကျွန်တော်တို့This is my land, I don't know. You know, Missy Babri Braja, man. Son Pedio, Miawa. Natural Diaria, Mangamushia. In Theravada Buddhist country, Buddhist monks are very carefully to interpret the existence of Nibbana in order to avoid falling into two extreme views, annihilation and externalism. Buddha Wari Duhare. Jangan Sabi, don't go. Jangan Sabi, then Jajaha, Tinian Dutapi.တို့ထင်းသိမြင်ရဲ့လွတ်မြောက်မှုနဲ့ပတ်သက်တဲ့အတွက်ဈာန်ကစာပေတဲ့ကမ္မထာပါမှာအပြာရှင်ဘုံဘုတာဘုထင်းသာသိတော့သူပြုပြောဆိုကြတယ်ဒါလည်းမှန်ပါတယ်အာထုံမှရမှာပေါ့နော်အာထုံမှရမှာဆိုပေမဲ့အာထုံဖို့အတွက်ကိုလည်းခြေခံအဖြစ်ပရိယတိဆိုတာလိုအပ်ပါတယ်နော်ဗုဒ္ဓရဲ့တရားရှင်ကိုယ်တိုင်ပြောထားခဲ့တယ်သူဟောကြားထားခဲ့တဲ့တရားတော်တွေဟာထင်းသိမ်းဆောက်ရှောက်ရမယ်ဒီနေ့လည်းဗမာနိုင်ငံမှာထိမ့်သိမ်းဆောက်ရှောက်လည်းရှိပါတယ်။ပိဋကတ်သုံးပုံဆရာတော်တွေလည်းအများပြပေါ်ထွက်လည်းရှိတယ်။တရားတော်တွေကိုလည်းစာအုပ်တွေကျွန်တော်တို့နောက်ဆုံး digital နဲ့ဖြစ်ဖြစ်တင်ထားနိုင်ခဲ့ပြီ။နောက်ဆိုတော့ဒီစာပေလေ့လာပြီးနော်ကျွန်တော်မနေ့ကလည်းတင်ပြခဲ့တယ်ဒီနေ့ကလည်းစစချင်းမှာတော့စာအဓိကပဲ။ဒါပေမဲ့ဖြစ်ဖြစ်နဲ့ကိုယ်ကအဆင့်မြင့်လာပြီဆိုတော့စာနည်းသွားမယ်။လက်တွေ့ကျင့်ကြံမှုဟာပုံများမယ်လက်တွေ့ကျင့်ကြံမှသာတကယ်ပိုလိုချင်တဲ့နေရာရောက်နိုင်မယ်ဒါကတော့ရှင်းတယ်နော် What is emphasized that this is our studying the theories priyati are priyati are the knowledge ဘာမှားနေလည်းမသိနော် but they value practice of meditation patipatti more than theories because it provide liberation through spiritual what's pretty way だကျွန်တော်ပြန်ပြီးမှကြည့်လိုက်ပါမယ်เนาะဒီအင်္ဂလိပ်စာလေးကိုကျွန်တော်ဒီ
လုံးဆောင်မှုပါလဲလက်တွေကအဖို့အရေးကြီးတာတွေ့ရတယ်တော့ဘုရားစာတင်ကြတဲ့စာတွေမှာရင်းချေးရမယ်လူမှုချေဝဲကိုဒီနားလည်ရမယ်ဒီနေ့မှာဆိုလို့ရှိရင်เนาะဒီစာကိုတင်နေတဲ့ဒါကျွန်တော်ပြစ်ပြောတာမဟုတ်ဘူးเนาะဒီတရားစာပေတင်နေတဲ့ဆရာတွေဆရာတော်မှဆရာချုပ်လို့ခေါ်မလားဆရာထဲမှာအကြီးဆုံးသူတို့ကိုယ်တိုင်ကမြင်ကြတော့ဘူးလူမှုချင်းဝက်တွေကိုမလိုက်နာတော့ဘူးဆိုတာတွေ့ရတယ်ဒါအင်တာမဝန်ထဲဘွယ်ကောင်းတဲ့ဖြစ်ဖြစ်နေဖြစ်နေပါတယ်ဒါကြောင့်ကျွန်တော်တို့က this is လုပ်တဲ့လူတွေကကျွန်တော်သဘောပေါက်မှာကျွန်တော်ဒီမင်းကွန်ပြောတိုင်းမှာပြောလို့ရှိပါတယ်ဘိဓဘဒရာနဲ့လျှော်ညီစွာကျင့်သုံးမယ်ဘိဓဘဒရာဖြစ်သွားပြီဆိုရင်ဘိဓဘာရာဆိုရင်ဝစီဒုစရိုက်တို့မနောဒုစရိုက်တို့ကာဒုစရိုက်တို့ဆိုတာအတိသွားပြီရှောင်ရှားတော့ရှောင်ရှားပဲကိုကကျူးလွန်နေတယ်ဆိုကိုကကျူးလွန်နေဆိုတဲ့နေရာမှာဆရာတော်ကြီးကပြောလို့ရှိရယ်ဇက်ကပြောမှာမဟုတ် group ထဲမှာပဲဖြစ်စာထဲမှာပဲဖြစ်ဘသူကဘလို့ဟာဘလို့မကောင်းတာဟာမိမိကိုမိမိထိန်းသိမ်းဖို့ဆိုတာတော်တော်ရေးကြည့်တယ်အားလုံးဟာမှန်တာကြီးပဲမလုပ်နိုင်ဘူးကောင်းတာကြီးပဲသူအချိန်တွေရလုပ်ကြရတယ်ဒါအောင်နားလည်ပေးရမယ်ကို့ကိုကူညီဘူးတဲ့ဆောက်ရဘူးတဲ့ဆိုလို့ရှိရင်ဒီကျေးဇူးတွေကပြေလို့မရဘူးအဲ့ဒီခါမှာကျွန်တော်ကဘာလုပ်ရမလဲဆိုရင်စာတော့သိနေတယ်လက်တွေမှာမကျင့်သုံးလိုက်ဘူးဆိုရင်ဒါတအားမှားသွားပြီဒါကြောင့်ကျွန်တော်ဓာရီကိုသတိပြုရမှာဖြစ်ပါတယ် What is emphasized that this is our studying theories priyadi a sorry ပြောပြပြီเนาะကျွန်တော်အင်္ဂလိပ်စာတွေပြန်ကြည့်မယ်စေပိုင်းဆိုင်ရာအသိပညာဟာဝိပဿနာမဉ္ဇဏ်နဲ့ဖွဉ္ဇဏ်တို့နဲ့ပတ်သက်တယ်။ဝိပဿနာပညာဆိုတာဒီနေရာမှာအနိစ္စဒုက္ခအနတ္တသဘာဝကိုလက်နဲ့သိမြင်ပြီးလိုလျောက်ဖြစ်ပေါ်တဲ့အသိဉာဏ်မျိုးဆိုတာ။သွားတော့တို့ရင်းလို့ရှင်းပြောထားတာပေါ့နော်။ဖြတ်ပါလဲပြောခဲ့ပြီပါပြီ။စိတ်အစဉ်နဲ့မြင့်တက်ခြင်းသဘာဝ။အကုသိုလ်အတေကုသိုလ်ကုသိုလ်အနေရူပရောအရူပရောစိတ်တွေရောပြီးတော့ခါမှာမက်ဆေ့ဖို့စိတ်တွေစိတ်နဲ့မြင့်တက်တဲ့သဘာဝတွေစိတ်က။ဒါကြောင့်စေပိုင်းဆိုင်ရာအသိပညာကြတော့ဝိပဿနာတို့မဉ္ဇဏ်နေနဲ့ပတ်သက်တယ်ဝိပဿနာဆိုတာစစချင်းမှာဆိုလို့ရှိရင်သဘာဝလက္ခဏာတွေရှုမှတ်တယ်เนาะဒီထွက်လေဝင်လေဆိုထွက်လေဝင်လေကသဘာဝလက္ခဏာတွေเนาะဒီဘာခေါ်မလဲဒီဒီဇောအဘောဝါယောတို့ဆိုတဲ့သူ့ရဲ့သဘာဝလက္ခဏာတွေเนาะအစ်မြင်လာတဲ့ခါမှာတော့တာမညာလက္ခဏာလို့ခေါ်တယ်ကျွန်တော်အနိစ္စဒုက္ခအနတ္တဖြစ်ပြီးဆင်းရဲတယ်မတည်မြဲဘူးစိုးမရဘူးဆိုတဲ့သဘောတွေဒါတွေကိုသိလာတဲ့ဉာဏ်ဟာဝိပဿနာဉာဏ်ဖြစ်တယ်လို့ပြောထားတာဖြစ်ပါတယ် Spiritual wisdom involves insight wisdom ဝိပဿနာဉာဏ်ရဲ့ pattern fruition knowledge also known as enlightenment မဂ္ဂဖလဉာဏ် insight wisdom here means the intuitive understanding flashing for then exposing the true thought the impermanency nisa the suffering or unsatisfactory dukkha and impersonal and substantial nature of all corporeal and corporeal တုံးထားတဲ့ meta ကိုเนาะ meta phenomena of existent nada ဆိုတော့ဒီနေရာမှာကျွန်တော်ဟာဥပဒနာတွေသဒ္ဒနာတွေစိတ်တွေအကြောင်းပြောနေတာမဟုတ်ဆရာတော်ကတောက်ချက်နောက်ဆုံးဤကုန်းချုပ်တော့မယ်ဆိုတဲ့အချိန်မှာရှေ့အချက်တွေကိုပြန်လဲဆွဲယူပြီးပေါ်ပြနေတယ်ဆိုတာကျွန်တော်ရှင်းလင်းရှင်းပြခဲ့ပြီเนาะဘယ်လိုအချက်တွေဘယ်လိုစိတ်မဆက်ဘယ်လိုဆွဲယူသွားလဲဆိုတာကိုတော့လေ့လာမိဖို့ပဲဖြစ်ပါတယ်နောက်ဆုံးမှာတော့ဆရာတော်ဟာเนาะဝိမုတ်တိဥဒ္ဓိရလွတ်မြောက်မှုဥဒ္ဓိရကမ္မထာန်ဘာဝနာကိုအဓိကရေးသွားခဲ့တာတွေ့ရတယ်เนาะအထက်မှာဆိုပြောသွားခဲ့ပြီဒါမရေးခင်မှာဖာပြောလဲချိတ်ဆက်မိတဲ့ဟာလို့ပြောရင်ရတနာနဲ့စိတ်မှာစိတ်ဟာအရင်ကြီးတယ်စိတ်ဆိုတာเนาะကျွန်တော်တို့ဗဉ္ဇံဖွဉ္ဇံနေနဲ့ပတ်သက်နေတဲ့သဘောဒါကြောင့်ဒီကျွန်တော်တို့စာပိုင်းနဲ့စိတ်ပိုင်းမှာလည်းရင်းချက်မှုပိုင်းမှာလည်းရင်းချက်မှုပိုင်းကိုအဓိကတံပိုးထားရမယ်ဆိုတာပြောပြတာရင်းချက်မှုပိုင်းလေးကိုနောက်ဆုံးနေနဲ့သူကပြောသွားခဲ့ပါတယ် Buddhist meditation was vibration ပိုင်းငယ်၈ပိုင်းပါရှိတယ်နောက်တော့ဟာ Yeah, it's subject to us at the art. Buddha ye lumya mu vimutti sa Buddhist concept of liberation. Buddha ye kamathan chuma mu yue che. Object of Buddhist meditation. Chi ga Buddha wara kamathan thai ni mya. The fundamental method of Buddhist meditation.
Anapana kamadhamya janiya yashite. The time era jana through anapana meditation. Upadana kamadhamya janiya yashite. The time era wisdom jana through insight meditation. Upadana kamadhamya vidodhi kunapa jnanzin sacha pane shimbyakar siyarwa. Seven visodhi and vipassana. Also nibbana dibhye. The final relationship of nibbana. Also nigompa che subi. Che che che. Also kama popyakara upiya. นิบังเนี่ยประเด็นเนี่ยเฉดดีอารมณ์ของพ่อพี่น้องสงนิโกชุฏฐานะเนี่ยเดี๋ยวมาพิจารณาเอ้ยมานิโกชุฏฐานะเฉดกูเป็นจะเอาไปเอาเฉดดีอ่ะเนาะเรามีสื่อเลยเนาะมีโมดีโนกรรมฐานโนเนาะแต่อารมณ์ที่วิดาบาก็กรี remark อ่ะยี้ที่ตรงมาเราสงมาจังรอซัมมารีแอนด์คอนคลูชั่นဆိုပြီးကျွန်တော်ပြပါတယ်ซัมมารีကတော့ရှင်းတယ်เราไม่ဆိုရေးထားတဲ့ สารอุทุโลเนี่ยเจ้าต้องเล่นงานเนี่ยน่ะเราเปลี่ยนชุบเยอะอ่ะกองรู้เสียก็ไม่มีอ่ะด้วยสิเจ็ดดิဖြစ်ပါတယ်နေပါဦးဒီပဲကောက်ရဲခါပါတဲ့ဒီသူတွေကပြကြပါပြန်လဲနှိမ့်နှိုင်းပြီးဆိုပြကြရအောင်တွေးခေါ်မှုရပါနေပါရဲ့အမှန်အဓိပ္ပာယ်မှာနားလည်အောင်မလုံလောက်တဲ့ငယ်ပညာရှင်တဲ့အဓိပ္ပာယ်ဖွင့်ဆိုခြင်းတွေတွန်းပြင်ခဲ့တယ်ဆရာတော်ကရေးသားတာတော့ပညာပါတာတွေ့ရတယ်ဉာဏ်ဆ
နိဗ္ဗာန်နဲ့ပတ်သက်လို့ဘုရွှေမြတ်ကဆက်ရေးမယ်ဆိုရင်လည်းဆရာတော်ရဲ့ဟောကြည့်ရင်သူဆရာတော်တဲ့တော့ပါလေတောင်းရေးရတော့မယ်ဘာလို့လဲဆိုတော့ဆရာတော်စာသူဖတ်လိုက်ပြီမဖတ်ရင်တော့တကယ်ပေါ့နော်ဒါကိုတိုးမြင့်လိုက်တိုးမြင့်ခဲ့တယ်ဆိုတဲ့ဟာလေနော်ဟုတ်ဝင်လည်းပြောမယ်ဆိုရင်တော့ကျွန်တော်ရဲ့ train ဟာနော်အရင်တော့ကတော့ကျွန်တော်ဒီ train တိုင်းလုပ်ဖို့ကျွန်တော်လုပ်ထားတယ်ဒါအကြောင်းပေါ့နော်တော်တော်လေးကျွန်တော်လုပ်ထားတယ်တတ်တယ်နဲ့ပတ်သက်လို့လဲသုတ်တန်တွေရောဘာတွေရောအပြီးဒီမာတွေရောမျိုးစုံပေါ့နော်မိလိန်တာရောဝင်းနီးမာတော့ကျွန်တော်ရှာလို့မရခဲ့ဘူးနော်လုပ်ပြီးဒီအဲ train နဲ့ဆိုတော့ဒီမျိုးပေါ့နော်ဓာတုပ္ပခါကြတော့ကျွန်တော်ခုနပြောထားပြီ train မတူဘူးသူကပြီးဒီမာတက်တက်ပဲဖြစ်သွားတယ်နောက်ပြီးတော့အသုံးပြုတဲ့ tool တွေကလည်းဥစ္စာပါလဲ logic တွေ math တွေစက် theory တွေဆိုတော့နော်ကျွန်တော်ဟာတွေ့လို့ရှိရင်ကျွန်တော်လက်ဖြာနဲ့တွေ့ပြပါအဲ့မှာတွေ့ပါလိမ့်မယ် In terms of the interpretation of Nibbana, this research has adjusted and promoted the for the former scholar interpretation. Puma, Ushemiya, Sena Jango, Yere. No, Sena Jango, Yere, Dadana Pinyashin, Usatono, Barre, Hale, Kugare, so in. The other Pabi, through it, Sim, Miao, to look at it, have a Pyoru Yam, no, which are indeed not sufficient enough to understand. What the true meaning of Nibbana is theoretically and philosophically. We just said and promoted the former scholarly interpretation. So, but I do talk about it. We just said that. He nine at it. He nine is ra, shenet. Bali re hari, two re hari. Two are you must have here on look at the like a piroba. Dinet, the town do semi-like. Jump on the gondo, don't be the brother's guy, got that chin up. Missing are the limitation of the language that they are used. Sane Pobiaro. General Kali, Rubiomle, Giosura, Idikua, Giosura, no, the Yama show to a Peugeot Sasha Mia. Tade, Georgian Aboro, Piolo Biaro da, says Silo, Gome, not a little one. Language Kale, the road for the Pope. စေစေကြံမှုတွေအလုံးလောက်လက်တွေ့အားထုတ်မှုရှိတဲ့ကြာမြင့်ပုဂ္ဂိုလ်တွေကနိဗ္ဗာန်ဆိုတာဘယ်လိုသောအကြောင်းအရာဖြစ်ကြောင်းသဘောမပေါက်နိုင်တဲ့အတွက်နိဗ္ဗာန်အတိအကျဖြစ်အောင်ရှင်းပြနိုင်ဆိုတာမရှိပါဘူး။ဒါရှင်းတယ်။ကမ္မထာဘာဝနာကိုတေချာအားမထုတ်ဘဲနဲ့တော့ကမ္မထာအကြောင်းရေးမဲ့လူတွေတတိထားအမှန်ချက်ကျွန်တော်ထင်ပါတယ်ကျွန်တော်စီမှာတော့ကမ္မထာအကြောင်းရေးမဲ့သူများသည့်တ
are unable to realize what the nature of Nibbana is, and therefore they are unable to clarify what the meaning of Nibbana is practically. Well, since Nibbana is there, no, the road, she is for judging, a positive statement. She is not for judging, negative statement.
ไม่มีด้วยเช่นหมดเช่นกันมีพอบ้านไหนเช่นนั้นเจสีสุดาในบ้านถ้ารับเช่นนั้นเนี่ยผู้สาวเวียนับเช่นเนาะไอ้มาเป็นดีรับเช่นนั้นเนี่ยผู้เล็บผู้เร่มีดีรับเช่นนี้เนี่ยอยู่ในช่วงตัวลูกเมียลูกรับเช่นนั้นเจแม่พอบ้านเจ้าก็รู้ผู้สาวเวียดูตัวมีปากคอมเลยเงี้ยตรงเลยไอ้เจสีเนี่ยตัวก้องเนาะตัวไหนเมียสุดท้ายเนาะเช่นนั้นเจสีพอบ้านเจ แกเช่นไหนเนี่ยหาพอจะเจนเช่นไหนจีไหมพอจะเจได้ยังมีอะไรด้วยเช่นเช่นเดียวเช่นกันมีพอจะไหนแต่ได้ยังโลจิกไปฟิโลโซฟีแบบเช่นไหม In reality ในบ้านเราแค่มีเอ็กซ์เพรสเวย์โพสต์สเตทเมนต์เนาะเนกาทีฟสเตทเมนต์จะเป็นนิ่งออนวันวันติ๊กส์เราจะรู้ผู้พอจะได้ข่าวมาโลจิกมาเนี่ยเต็งเงียบไม่ใช่เนี่ยโพสต์สเตทเมนต์เนี่ยเนกาทีฟสเตทเมนต์มีอยู่ใช่ไหมตอนนี้ผู้สนองก็ต้องพิโรได้เปลี่ยนพอจะรู้ยัง จำไม่ดูยังอยู่ซะเจ๊เดี๋ยวเสียรอเราจะมาพิจารณาอยู่ซะเจ๊ในบางคนเพื่อนในเจสีบอกว่าเราเพื่อนนะพอบ้านเราในบางสุราตอนนี้ดูข่าวเช็ดเดี๋ยวเพื่อนในเจสีพอบ้านเจ๊ในบางฮะรู้บ้างไม่ใช่หรอเพื่อนในเจสีไม่ใช่เดี๋ยวพอบ้านเจ๊เราต้องเพื่อนรู้ว่าเพื่อนเสียใจไม่ใช่เช่นเพื่อนเลยไม่พอใจหูเดี๋ยวเพื่อนในเจสีไม่บอกว่าอะไรเนี่ยพอบ้านเลยแต่แม่ในบางฮะไม่ใช่หรอยอมรับผมเพื่อนในเจสีแม่ รบว่าพี่ว่าช่วงนี้ตัวบีรบว่าช่วงนี้ตัวบีสุราไม่ใช่รบุในบ้านไม่ใช่รบุเดียวรำมองรบว่าช่วงนี้ตัวเรานำมาตอนนี้ทุกคนสิยอมเนี่ยในบ้านสิไหนที่ถูก My premise สุราสูรุจอมยาเจ is that there's no way to describe นิบานา in positive than only ที่ไหนจะสิพบยาเจเนี่ยไปพบยาลุกยา ตามนี้ไม่ได้เสนอเรื่องครับว่าตามนี้เรื่องเสนอจริงๆอัลโดนิบานาอิสโพสตี้ดีสคริปชันยังเกิดการซัชเชสเราเราจะมีนี่เราบัดดีรัตน์บัดดีรัตน์เดสามาจะมันเยอะตัวดูเสนอเลยไหมเนาะไอ้แค่ไหนเจสีพบยาเจเลยสิเดแค่ไหนเจไม่พบยาเจเนี่ยเลยที่พบยาลุยาน absolute extension not becoming and not rebutting it does not mean that นิบานาอิส negative ฮัลโหลแค่ไหนเจพบยาอะไรลูกนิบานาเนกาทีฟ ไม่ใช่วุ่นวายเราเนาะที่นี่ก็ว่ามันจะเป็นเช่นไหนเจสีเนี่ยพบญาติเจดีครับเช่นไหนเจสีพบญาติเจเนี่ยพบญาติเช่นไหนเจไม่พบญาติเจเนี่ยพบญาตินี่ก็ช่วยอะไรได้บ้างแต่ก่อนนู้นเช่น indeed is a positive statement ในบ้านสุราเช่นไหนเจไม่เล็บหกเช่นไหนเจสีเล็บหก ส่วนไหนเนี่ยเจ้ามูทำไมตัวว่าฮะเพื่อนนายจีเล่มโหเพื่อนนายจีสี่เล่มโหตัวเจ้าทำไมตัวว่าเนาะตัวว่าดีเพื่อนนายจีไม่เล่มโหเพื่อนนายจีสี่เล่มโหเพื่อนนายจีไม่เล่มเพื่อนนายเนี่ยเพื่อนนายจีสี่เล่มเพื่อนนาย Why may say that neither is neither negative nor positive This view of negative or positive is merely a worldly concept ตัวเดียวฮะปริยัติปริปัติปริเวรัสเลย Pali jangan la ni la ni otom yu jim shen. Dei bai e dei bai o ku jen ku jang na le hai. Priya di se ma me jen rwa jalo me au. Rai sa tamo pa gu bale la me bong gua. Priya di lao bai lo de sa lo shen. Priya di lao bai ti le me. Bada sa ka ro tuya dwe ko mu ro ya bai ti le me. Priya di wa lo do ma. Rai sa tamo pa ne. Ko. Tan de no mo dro miya na le nai la le. Na so priya wera. Mami and I stand for myself, what Nibbana is by applying the canonical methods such as Priyadi to this study the theory, Pripadi to practice meditation in accordance with the theory, Nibbana to attain the relation of Nibbana. I met Ilila Jeha, Bodha Wari, Bodha Wari, Bodha Binyan Shinoye, Nibbana and Tibbana, Pursu Incentive, Pare Lu, Pane Lu, Pabyam Chuzabu. ตาเล่ตรีธาเมเช่กูเชื่อไม่เอาเลยเดี๋ยวจะเอาอย่างนี้ดูตัวเร่ดีดูเยอะพอบ้าเจ้ามาบ้าเร่ทำอยู่อ่ะมุดเดินละมุดเดินละเราสัตว์เอ็นเด็กป่ะเนาะตัวเดียวลีร้องเพี้ยนเนาะทำอยู่ป่ะเนาะตัวตัวฮะเพี้ยนไอ้เนี่ยชีเดียสุดฮาริปาราเกเรสุยเนาะตรีธามาเพี้ยไปจูบมาอู้ทำอย่างนี้ปาลีจังงานเนี่ยมีอะไรเรื่องเดียวโบราณวาระสับเยี่ยมเด็กพอช่วยวาระเนี่ยอีเล่ราเจ้ามาปาลีดอกทากราที่ก้าจ้าอารมณ์
ပြည့်စုံစွာပါဝင်နိုင်ခြင်းမရှိပါဒါလည်းရှင်းတယ်ကျွန်တော်တော့မှဆရာတော်ကပြောခဲ့လဲဆိုဓာတုကထာအကျမ်းတစ်ခုလုံးကိုတနေ့ချွတ်ချွတ်လေ့လာခဲ့တယ်လို့ကျွန်တော်ပြောလို့မရဘူးเนาะခုနှစ်နေရမှာဒါခုနှစ်နေရနဲ့ပတ်သက်လို့ပြောတာမြတ်စွာဘုရားရဲ့ချက်တချို့ဆရာတော်တွေကိုယ်တိုင်ရှာတာမရသေးပါဘူးကျွန်တော်တော့တတ်နေတဲ့လောက်ရှာခဲ့တယ်ဒါပေမဲ့ဒါဟာကျွန်တော်ရှာခဲ့တာဟုတ်ပြီလို့ကျွန်တော်တော့ပြောလို့မရဘူးเนาะအဲ့တော့ကျွန်တော်ဒီဟာတွေက research လုပ်တဲ့သူရဲ့ ethic ဖြစ်ပါတယ်เนาะဒါနဲ့လူတွေလောက်တာမှားတယ်မှန်တယ်မပြောဘူးကိုကိုရံလည်းကျွန်တော်လုပ်တဲ့သူရေသနာကတော့လုံးဝပြည့်စုံအောင်လုပ်ပြီးသွားပြီကျွန်တော်ဓာတုပ္ပာကြာကြီးရောလုံးဝမဟုတ်ဘူးနောက်ထပ်လူဟာတွေ့တွေ့တဲ့ချက်တွေကိုထပ်ထထည့်သွားမှာဖြစ်ပါတယ်ဟောကျွန်တော်တို့ However this study does not attempt to confirm whether or not the interpretation of Buddhist and non-Buddhist scholars are right or wrong Moreover this study has not completely cover the entirely of canonical texts, commentary and sub-commentary because the large number of volume of canonical texts and the richness of the sources of Buddhist literature. Now, so, Jan Myo Thuyay Thubo Tha, Thari Thubo Chai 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 Thubo ဒါပေမဲ့ကမ္မထာဘာဝနာပွားအခြင်းအပြင်ကိုယ်တိုင်တွေ့ကြုံမှုတည်ရှိပဲနိဗ္ဗာန်ဆိုတဲ့ဝါဟာရအတိတ်ပဲနားလည်နိုင်မှာပေါ့။ဟောတည်အောင်မဲ့တည်မှာချက်ကချက်မြဲနားလည်မှုဟာအတန်အသင့်နားလည်မှုပဲဖြစ်မယ်။သဗုဒ္ဓဘာသာဟာစာတွေ့နဲ့လက်တွေ့ကိုပေါင်းစပ်ထားတာဖြစ်တဲ့တွင်စာတွေ့နဲ့လက်တွေ့တစ်ခုစလုံးကိုဆောင်ရွက်သွားမှာဖြစ်တယ်။ Finally it is by contention that although a practical understanding is possible with a philosophical approach without having personal experience of the meditative practice. One will not truly understand what the word Nibbana really means. So, you need to know what you're talking about. Saeed Dodu Zakaya Sabi Suni Bimba, Saeed Dema Shira Dai Dolu Yama. မင်္ဂလာပါဆရာကြီးအမေဓမ္မမိတ်ဆွေများအားလုံးရှင်မင်းမလာလို့ခုနှစ်ပါနော်ဟိုဘာလို့ဖုန်းနဲ့အသုံးပြုနေရတာမလို့ပါအဲ့ဒါဆရာဆရာကြီးဟုတ်ကဲ့ပါနေတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အော်ကင်မရာမဖွင့်နိုင်တာပါရှင်ဟုတ်ရတယ်ဆရာကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါကင်မရာမမောင်းနေပါလိမ့်မယ်ဟာနော်ဆိုင်ဟုတ်ပါတော့ဒီနေ့ဆရာကြီးဆွေးနွေးတင်ပြသွားတဲ့အမှာပေါ့နော်တိနာရယ်လိုက်တဲ့အတော့ပထမပေါ့နော်ဒီနိဗ္ဗာန်ဟာတဲ့ဟိုဟိုနိဗ္ဗာန်ဟာအလုံးစုံသောချမ်းမြေ့တဲ့အရာပါလားဆိုရက် question number 5ကိုဆွေးနွေးသွားတာတွေ့ရှိရပါတယ်အဲ့မှာဒီနိဗ္ဗာန်ဟာတဲ့ဟိုတကယ်ကိုငိမ့်ချမ်းတဲ့အခြေအနေနဲ့ဟိုပတ်သက်ပြီးတဲ့အခါမှာမိလိန်နာပညာအမင်းကြီးရနေပြီးတော့ဒီဒသနဆိုင်ရာအဆိုချက်တခုကိုလည်းရှင်းလင်းဖော်ပြထားတာကိုသိရှိရလိုက်ပါတယ်အဲ့ဒီအဓိကအကြောင်းအရာမှာနိဗ္ဗာန်ဆိုတာကတဲ့လုံးဝငိမ့်ချမ်းတဲ့သဘောဒါမှမဟုတ်လို့ရှင်ဒုက္ခတွေနဲ့ဂျောနောပတ်သက်ခြင်းရှိတဲ့သဘောလားလို့မိကုံးမှာဖော်ပြထားတယ်လို့သိရပါတယ်ဒါဆိုရင်နိဗ္ဗာန်ဟာအမှန်တကယ်ငိမ့်ချမ်းမှုသဘောဘယ်အရာမှလည်းနိုင်ရှင်လို့မရဘူးဆိုရဲဟိုအချက်တွေကိုလည်းသိလိုက်ရပါတယ်လက်တွေ့အားဖြင့်ပြောမယ်ဆိုရင်ねဒီနှစ်သက်မှုအာယုံတွေလုံးဝမရှိဘူးဆိုရင်ねနိဗ္ဗာန်ဟာအာဟိုနိဗ္ဗာန်ဟာပေါ့နော်ပျော်ရွှင်မှုဆိုတဲ့ဒီအကြောင်းတရားမှာအတွက်ပေါ့နော်ဒီနိရောဓတမဘက်ကိုဝန်ဆောင်မှုတစ်ခုကိုလက်တွေ့ကျင့်သုံးလို့ရပါတယ်ဒီခုနှစ်ရက်ကြာပေါ့နော်ဒီမိယောဓတမဘက်ကိုဝန်ဆောင်နေရတယောက်ခါဆိုရင်ねဒီလောကီအာလုံကနေပြီးတော့လွန်သွားတဲ့အခိုင်မှာငြိမ်းချမ်းမှုကိုသူဒီအမှန်တကယ်လက်တွေ့ခံစားရမှာဖြစ်ပါတယ်တဲ့
ไอ้เธอมาโอ้ตีไว้แล้วข้างในยาเราหาจารอดีบุญดาวาระมาพอเนาะดีเฉลี่ยที่หาโซลูชันดีมีปัญญาเนี่ยปัตติบีเข้ามาพอโอ้จังจ้อจังจ้อสิบยามุสิบุยี่จีเลยสุดเลยจังสายเส้นเลี้ยวมาเลยแล้วมันดีไม่ปัญหาส่วนเนี่ยโอ้โอ้ตะเกียร์โอ้ตะเกียร์สิบล้านสุดกูไปตีเนี่ยเลยตบ่าวเสียแต่จำหมูเนี่ยดัดคู่ไม่บันทัดลูแท้เดินวิ่งพอบยาทามาเลยเชี่ยขันทบอดยาเสียสุดหาเงินเนี่ยที่สินาเนี่ยลายมาเลยแล้วก็ขาใช้เชื่อมยาวมายาไล่ด่าเราดีไม่บันเนี่ยปฏิบัติขามาไม่บันน่ะวิธีเดชิมุใช้เชื่อมยาวมาเลยไม่บันงูอายุผิวเลยกันยุติใช้อายุมาสูรุษเองอารมณ์ดีมโนวิธีสิสันเดลงลีป่าเลยสาวที่สิลายาวาเลยอาเซียโรช่วยจินเซียโรพยานีวิโออุพอบยาทาเลยลุติยาวาเลยช่วยจินเซียโรพยานีเตอูเตบาร์เลยดาวเนาะทีนี้พันละวิธีทักกูพอบยาทาเลยลุที่สิลายาวาเลยนัดขวาจารอในบ้านหาโซลูชันขณะงาบ้ามาจงเวมาตลาดสาวในบ้านหาขณะงาบ้ามาจงเวเนสเรฮาริโอเลยมาตาลายว่าเลยขณะงาว่ากันนี่ว่าช่วงยิ่งตัวละฮะส่วนในบ้านพี่ป่าเลยส่วนเลยที่สิเลยทำอะไรอันก็อาจจะเราที่ในบ้านเนี่ยปฏิบัติขามาไอ้ตั้งแต่กูที่ร้องจะตั้งแต่ฮะส่วนอันนั้นยังโมเลยที่สิว่าเลยไอ้มาร้องจะตั้งแต่มาที่ในบ้านอ่ะที่ขณะงามาเนี่ยดูเก่งว่าเรื่องสุดฮาวพอบีอาทาร์สว่าเลยที่สิเลยว่าเลยนะคะในบ้านหาเสียงมโนที่อธิบายพื้นสุรคามาในบ้านกูในบ้านกูรู้ป่ะอธิบายโอ้ที่ในบ้านกูในบ้านกูติยมยาบ่เนาะอธิบายพื้นสุรยมยาตาเปียเสียเช่นรู้เว้ยขอบยาลาบ่เนาะมันจะแก่มาเราที่ในบ้านกูในบ้านสุราตันดีตุขาลุติเจฮะในบ้านกูทูทวินวิโรติมีนาสราวโอ้เลยมาตาลายาวาเลยแม่มารอในบ้านสุราตันดีตุขาวตีเชนสุเรโอ้ดูดีตีเชนตีเชนสุราในบ้านสุราตันดีตุขาวตีเชนโน้ยตะคูบ่เนาะโอ้ตีสีเลยสุเรเช็คกูเลยมาตาลายาวาเลยนักข่าเสียอีเชนเปล่าวาเลยเช่นมาส่วนดีในบ้านหาขนางาบ้าต้องเสด็จพวงานี่รอน้ำยาตัวเลยสุเรเช็คกูเลยติชิเลยอะไรน้าตะเข้าก้าเสียอีเช่นเปล่าอ่ะดีอริยาปกปุริดาบ่เนาะดีโลกุตระแต่ดีทุกข์กูติชิขันธ์สามในแม่มันจะเกะติชิเลขันธ์ในร่างขันธ์สามในเนื้อสาวเลยติชิอะไรดีก็รอดีจินฮะดัดวิจินสินลูกผู้ดูราวะสิ่งเนี่ยต่างแต่สายน้ำที่ป่าเลยดีในปันตะกูยาชีโบตะกูส่วนกูดีเส้นเส้นเจมูดูว่าเลยดีใจเนี่ยเราไม่อยากว่าอู้ถ้าสาเหตุกูยังสิกาหัวเนาะขันธ์อะไรอะไรบ่เนาะเช่นนี้ขันธ์อะไรที่ไม่ปันตะกูอยากบอกว่านับจีกูโก้ทันดีดีหลงว่าสิกาผิวเส้นมาหลงว่าผิวเส้นยิ่งช้ามาด่าดีล็อกกูตราสิกเจไม่ปันกูยาชีนายเมลูเส้นน่ะด้วยบ่าวว่าเลยกูเลยโจรสามาว่าดีกูดูกูดูสิ่งเดียวเนี่ยเว้ยตัวผมรู้มาเลยว่าตมารีตีจีวิโอแล้วว่ากูมาล้อบาสุเรสิบอนอกินดีตาสิ่งเดียวแล้วว่าเนี่ยวิโอกูเย่สิ่งเลยฮะที่เขาตีเนี่ยตัวมาด่าดีล้อกูดรับเสียไม่แบบนี้ถ้ากูยาชิมารู้เว้ยขนาดอะไรบ้างอัดก็จะรอเสียอีสิ่งมาเลยที่มาตีไล่จ้าฮะที่จริงๆนี่อารมณ์หาโซลูชันมันก็มารอว่าเนาะ
ဒီလေအလုံးလုံးဆရာကြီးတင်ပြလာတဲ့အထက်မှာဦးဇင်းတို့မဟုတ်ဝိဒ္ဒတာစေကပွဲကျမ်းရေးမန်နေရာမှာဦးဇင်းကတော့အာရမဏနဲ့ပတ်သက်လို့ရေးတယ်ပဋ္ဌာန်းပြပေးမယ်ပဋ္ဌာန်းသာတော့တဲ့နဲ့မခိုင်လုံးပဲနဲ့တုတ်တန်ဝင်ပြီးအပြီးတည်းမှာအားလုံးကိုလေ့လာပြီးတော့များနားလေအောင်ရိုးရိုးရှင်းရှင်းနဲ့ဒီတာဖို့လိုတယ်ဆိုတော့ ဒီနိဗ္ဗာန်ရရှိပါတယ်နောက်တစ်ခုဦးဇင်းတို့လူသားတွေလွဲမှားနေတယ်အာယုန်တွေကိုအမြင်မှန်ရတာအောင်ဒီအကျင့်နဲ့ရေးခြင်းဖြစ်ပါတယ်ဓမ္မစကြာမှာဆိုရင်လူသားတွေဟာဘုရားကဇာတိပိဒုက္ခဆရာပိဒုက္ခမာရဏပိဒုက္ခဘယ်လောက်ပဲဟောကလေးတယောက်မွေးွားလာပြီဆိုရင်အလုံးကအာယုန်မှာ ဒုက္ခလို့မမြင်ကြဘဲနဲ့ကောင်းမြတ်တဲ့အာယုန်လို့မြင်နေတဲ့အမှားတွေပေါ့နောက်တစ်ခါလူတယောက်တည်သွားပြီဆိုရင်လူသားတိုင်းဟာဝမ်းနေပြီးတော့မကောင်းတဲ့အာယုန်လို့မြင်နေကြတယ်အမှန်တကယ်တော့ဖြစ်လာတာလဲဒုက္ခဆင်းရဲဆိုတဲ့အာယုန်တစ်ခုကိုအမှန်မြင်ဖို့ရပြတ်သွားတာဒီလဲဒုက္ခတစ်ခုပြတ်သွားတယ်ဆိုတဲ့အာယုန်အမှန်ကိုမြင်ပြီးတော့ဘုရားဘာသာဝင်တိုင်းရဲ့ ဒီမှာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ဒီလိုအကြောင်းကြီးဆရာကြီးတင်ပြလာတဲ့အထက်မှာအကုန်နိဗ္ဗာန်ကြီးပါတာကိုရရှိပါတယ်။နောက်အချက်လက်တွေမိမိပြောလို့တဲ့အချက်လက်ကိုတုတ်တန်ဝင်နေပြီးဒီမှာနဲ့တိကျစွာကိုးကားပြီးဖော်ပြရမယ်ဆိုတဲ့အချက်တွေရရှိပါတယ်။ဥပမာတစ်ခု စာပလင်းနဲ့မောင်ဝင်းတို့ပေါ့လူစိုးတယောက်ကိုဖမ်းတော့မယ်ဆိုရင်မိမိဘက်ကပဲမကြည့်ဘဲနဲ့လူစိုးနေရာကနေတွေးကြည့်ရမယ်ဆိုတဲ့သဘောလိုပဲမိမိကဒီအာယုံပေါ်မှာဒီလိုမြင်နေပေမဲ့တခြားပုဂ္ဂိုလ်ရဲ့နေရာမှာတခြားဘာသာရဲ့နေရာမှာအာယုံတွေဘယ်လိုရှိသလဲဆိုတာကိုထင်ရှားပေါ်လွင်အောင်ရေးဖို့လိုတယ်ပေါ့။ဥပမာလူသားတွေကသိက္ခိတတံ ဝဲတွေကိုနားထောင်တဲ့အခါမှာကောင်းမြတ်တဲ့အာယုန်လို့ထင်နေပေမဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ကြင်ကြံနေတဲ့ပုဂ္ဂိုလ်တွေအတွက်တော့ဒါမကောင်းတဲ့အနိဋ္ဌာယုန်တွေဖြစ်တယ်ဆိုတာဒီလိုသုံးသပ်ရပါတယ်။နိဗ္ဗာန်ရဲ့ဖတ်တယ်လို့တော့မပြောလို့တော့ပါဘူး။ဘာဖြစ်လို့တော့ဆိုပုဂ္ဂိုလ်တိုင်းအထုတ်နေပေမဲ့သောတာပန်အဆင့်ထိတော့မရောက်သေးတဲ့အတွက်နိဗ္ဗာန်ရဲ့အာယုန်က
တဲ့အတွက်ဘာမှဟိုဝေဖန်ဖို့မရှိပါဘူးအားလုံးအောင်ပါရဲ့ဆရာကြီးကျေးဇူးပါဗျာကျေးဇူးတင်ပါတယ်ဗျာပေါ်ပြီးရဆရာတော်ဗျာအဲ့တော့ဘွဲ့အမိကိုမှတ်မိတဲ့အတွက်ဥအားစားရပါဥအားဆရာအစားရဗျာဆရာတော်ဥအားစားရတင်ပြရရဲ့မှတ်ချက်ကိုဒီပြေတော့ကြားရတယ်ဆင်ပြားဘာတွေသိသွားခဲ့တယ်ကျန်ပါဘာတွေပြောချင်လဲဆိုတာလွတ်လပ်စွာပြောဆိုပေးပါဟုတ်ကဲ့ပါဆရာကြီးဆရာကြီးနဲ့ဓမ္မမစ္စေများအလုံးငင်္ဂလာညချမ်းပါဒီငါးချက်ပြန်ဆရာတော်ဘုရားကြီးရဲ့ thesis ကိုဆရာကြီးကအကြောင်းသားတွေလွယ်တကူနားလည်နိုင်မှုအပင်မခံအသေးစိတ်ချက်လက်တွေပြုစုပြီးတော့ပို့ချပေးတာအလွန်တန်ဖိုးရှိပါရဲ့ဆရာကြီးအသေးစိတ်လည်းကြားတယ်လို့အကြောင်းအရာတွေအပေါ်မှာဘယ်လိုချင့်ကပ်ရမလဲဘယ်လိုနိုင်ရှင်ရမလဲသူကြတဲ့တွေကိုဘယ်လိုဖော်ထုတ်ရမလဲထုတ်တန်ကြံကိုတွေကိုဘယ်လိုပုံစံနဲ့အနှိမ့်ချုပ်တင်ပြရမလဲမိမိတို့ထေရဝါဒရှုထောင့်နေမှာအခြားဘာသာဝင်ဘာသာမဲ့တို့ရဲ့ရှုထောင့်မြင်ကိုလည်းထင်ရှားအောင်တင်ပြရမလဲဒီကုန်းကိုဘယ်လိုကောက်ချက်ဆွဲရမလဲအစသဖြင့်မိကုန်းတစ်ခုချင်းစီကိုအပြည့်ပြုပြီးဓမ္မဒါနပို့ချပေးသွားတာကိုဒေးစားစွာတာလို့ခေါ်ပါရစေ။ဦးဇင်းတို့လည်းဒီလက်ချကိုဒီတိပြန်ပြီး study လုပ်ပြီးမိမိတို့ရင်းမဲ့ကျမ်းနဲ့ကိုင်းညီဘောင်းဝဲအောင်စွမ်းနိုင်လောက်ကြိုးစားပြီးကျမ်းကိုပြည့်စုံသွားပါမယ်ဆရာကြီး။လက်ချာကအရင် perfect ဖြစ်တဲ့အတွက်ဘုဒ္ဓရများစွာရလို့ဆရာကြီးနဲ့မိမတက်ကူတို့ကိုအထူးကျေးဇူးတင်ရှိပါအကြောင်းဆွေးနွေးပြောကြားလိုပါတယ်ဆရာကြီး။အားလုံးကိုကျေးဇူးတင်ပါတယ်။ကျေးပါဗျာ။ချိန်လဲရနေသေးတယ်တပြည့်တော့မျက်စိရှိမှတွေ့နေတဲ့ဆရာတော်အရှင်သောဗနာတာရဗျာ။ချိန်ပြားပါတပြည့်တော့ဆုံးမပေးပါဗျာ။
တင်ပြရှိတယ်တင်တယ်နော်ဘုရားပါလေအဲ့ဒီပြီးတော့ရှင်ပိသာရှင်သောဗနာတာရာညာတင်ပြရှိနေပါလားဗျာပြောရဲကြာပြပါဗျာရှင်ပြပါဆုံးမပြတော့ဘူးဗျာဟုတ်ပါဘူးမဆရာကြီးနဲ့ဓမ္မမေဆွေကြီးအားလုံးကိုစိတ်ကပါတမ်းမှချမ်းသာကြပါစေလို့ဆုတောင်းပြောပြရစီကျေးပါဗျာဒီဆရာကြီးရဲ့ဟိုကျမ်းပြုဖို့နေရှင်တိတွေကိုဗာဦးစင်းတို့သိရှိအောင်ဆိုပြီးတော့ကျောင်းကျန်းကိုဘယ်လိုပုံစံနဲ့ပြုစုရမယ်ဘယ်လိုပုံစံတောက်ချက်ချရမယ်ဆိုတော့ဒီအတူယူစရာတွေအများကြီးဦးစင်းတို့ရရှိပါတယ်နောက်ပြီးတော့ဒီပြုစုရကျန်းတွေကိုပြုစုတဲ့ပုံစံပေါ့အချင်းရတရားလေးဘယ်လိုပုံစံအချင်းရနဲ့ကျန်းတွေပြုစုရမယ်ဘလို့ကန်းတွေဖွဲ့စည်းရမယ်ပြီးတော့ဒီကိုပြုမဲ့ဥဒေနာကျန်းရဲ့ရွေချက်တွေပေါ့ရွေချက်တွေရဲ့ခေါင်းစဉ်နဲ့ရွေချက်နဲ့အဲဆရာဥဆိုးတွေတို့ပြောသလိုပဲဒီခေါင်းစဉ်မှာကိုယ်ကလေးကဒီမိကုံးတွေပြဿနာတွေသူ့ evidence တွေအကုန်လုံးကိုပေါ်ပြနိုင်အောင်ကြိုးစားအားထုတ်ရမယ်ကျွားနဲ့ပို့ပြီးတော့သဘောပေါက်နားလေရပါတယ်။နောက်ပြီးတော့ကိုပြုစုမဲ့သုတေနာကျမ်းရဲ့အကျိုးကျေးဇူးတွေကိုကိုပြုစုတဲ့သုတေနာကျမ်းဒီဒီဖက်ရှုလေးရတဲ့သူတွေအတွက်ဘလို့အကျိုးကျေးဇူးတွေရနိုင်တယ်လဲဆိုတာလေအရေးသားရမယ်ဆိုတာလေပို့ပြီးတော့နားလေသဘောပေါက်ရပါတော့။နောက်ပြီးတော့ဒီမှာဒီနာကျန်ဒီမှာဆရာကြီးစင်ပြားကပို့ပြီးတော့နားလည်တယ်ဆိုတာကဒီပြဿနာကြီးပေါ့ problem statement ဒီမှာဘလို့အယူအဆတွေကိုယ်လက်ချက်တွေဌာနချက်တွေကိုဒီဗုဒ္ဓဝါဒီနဲ့ဗုဒ္ဓဝါဒီမဟုတ်တဲ့ပုဂ္ဂိုလ်တွေရဲ့ဌာနချက်တွေကိုယ်လက်ချက်တွေကိုပြန်ပြီးတော့ဆေ့ပြီးတော့ပေါင်းပြီးတော့ပြန်ပြီးတော့ရှင်းပြတာလေးမို့သဘောကျပါတူးတဲ့သူစိုက်ခြင်းပဲမလို့ပဲနဲ့ဇာတ်ကျက်တွေကိုပေါင်းဆက်ပြီးတော့အဖြေထုတ်နိုင်တဲ့စွမ်းအားဒါအလုံးမတန်ပြည့်ဝတဲ့ဒါဆရာတော်ကြီးရဲ့ဒါကျမ်းတွေဖြစ်နေတဲ့အတွက်ကြောင့်လဲဒါဦးဇင်းတို့အများကြီးဘုဒ္ဓတရားရောက်နောက်ပြီးတော့သူရည်နာတစ်ခုမှမိခွန်းနဲ့အဖြေတွေဟာတွန့်နေသူလေရောကြီးတွေရှိပြီးတော့တိတိကျကျခိုင်ခိုင်မာမာတာရကယုတ်တိသဘာဝယုတ်တိအကမ္မယုတ်တိတွေနဲ့ဒီလိုရေးသားရမယ်ဆိုတာလေဦးဇင်းတို့ပို့ပြီးတော့နားလည်ရပါနောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်တော့ဒီကောက်ချက်ချတဲ့နေရာတွေမှာလွယ်မှာသွားနိုင်တဲ့အနေအထားမျိုးရှိပါတယ်သို့တော်လည်းပဲအနည်းဆက်ဆုံးဖြစ်နိုင်ခြေရှိတဲ့ကောက်ချက်တွေကိုတော့ဦးဇင်းတို့ကြိုးစားပြီးတော့ချပြရမှာဖြစ်ပါတယ်သူတို့ကြိုးစားနေရပဲဆရာကြီးဒါပေမဲ့ပြည်စုံနေသွားတော့ရှိပါဦးပြန်ပါဗျာဦးဇင်းလည်းဒီကျမ်းတွေကိုဒီပါဆရာကြီးတို့ဥဒေနာဇာတန်းဆိုတာဘုငါပဲလက်ဘူးတစ်ချက်သင်ရတာဖြစ်တဲ့အတွက်ကြောင့်သူတို့အားထုတ်နေစေပါပဲဆရာကြီးအားလုံးကျေးဇူးတင်ပါတယ်ပြန်ပါဗျာတင်ပါဗျာတင်ပါကျေးဇူးထုတ်တင်ပါတယ်ခင်ဗျာမြေတော်ရိုသေသွားကတော့ပါတယ်ဒီနေ့ကတော့တင်ပြတာလည်းပြီးသွားပါပြီကျွန်တော်တို့ဆရာတော်ရဲ့ကျမ်းပေါ့နော်လက်ပြန်တော့ကျန်နေတဲ့အချိန်မှာဒီလောလောလတ်လတ်ကျွန်တော်တင်ပြထားတဲ့ကျမ်းလေးတော်များများတော့သိပြီးပါပြီဒါပေမဲ့ဆရာတော်ရဲ့မှတ်ချက်ဒီကျွန်တော်တို့ဒီနေ့ရက်ပေါ့နော်ဒီကျွန်တော်မျိုးသမီးအဖေစစ်တဲ့နေ့ရက်ကျွန်တော်စစ်တဲ့နေ့ရက်မှာမှတ်ချက်ဒီနော်ဒီစူပါဗိုက်ဇာတွေဖြစ်တဲ့ဒေါက်တာအင်နကရဲ့ကျွန်တော်တော့စူပါဗိုက်ဇာနှစ်ယောက်တယောက်ကဒေါက်တာလှမ်းမြင့်ပြီးတော့ internet super internet seminar ဆရာကြီးဥဟဝင်သူကလည်းအချိန်များစွာကျွန်တော်နဲ့တွေ့ဆုံပြောတယ်။နောက်ဆရာတော်ဒေါက်တာအစိမ်းကလည်းကျွန်တော်နှစ်လတစ်ခါသွားတွေ့ပြတယ်။ဒီနေ့တည်တည်ကြားတယ်ဆရာတော်စီမှာ။နော်အဲ့တော့ဒီဆွေးနွေးချက်တွေကနေရရှိတဲ့အချက်တွေကိုကျွန်တော်ဟာပြရင်းနဲ့
ဘုရားရအောင်ပေါ့နော်ကျွန်တော်လက်ပြန်ကိုတင်ပြသွားမှာဖြစ်ပါတယ်လက်ပြန်မှာတော့အချိန်ရခဲ့ရင်ကျွန်တော်ခုရက်ပြောထားပါမယ်တရားဟုဆ ्याम တော်ခင်ခင်လင်းနော်ဟုတ်ဆ ्याम တော်သွယ်သွယ်ဆိုးနော်တော့မတ်ဆ ्याम တော်နေမတ်လက်ပြန်ကျွန်တော်နဲ့ဆွေးနွေးဖို့ပေါ့နော်ဆ ्याम တော်ရင်ပေါ်လဲလက်ပြန်တက်နိုင်တက်ပြီးဆွေးနွေးပေးဖို့၄ရောက်ပေါ့နော်ဟုတ်ကဲ့ခင်ဗျာအဲ၄ရောက်ကိုဖိတ်ခေါ်ပါတယ်လက်ပြန်ကျွန်တော်ပြီးသွားတဲ့အချိန်မှာနောက်ဆုံးနေ့မှာတော့ကျွန်တော်ကြိုတင်ပြီးပြောထားပြီးပါပြီ။ကြာဦးဆိုလို့ထောအဲဆိုမိနစ်20ပေါ့နော်။ကြာဦးရှင်မြင်းမိနစ်20ဒေါ်တာနာောမိနစ်20။ကိုကြီးစိန်လဲအဲ့ဒီပြီးသွားတဲ့အချိန်မှာမိနစ်20ဆိုတော့တနာရီပေါ့နော်။တနာရီလဲကြော်ရင်ကြော်သားမှာပါ။ကြာနေတဲ့အချိန်မှာအားလုံးကဝိုင်းပြီးမင်းများနာတို့ဆွေးနွေးတာတို့ကျွန်တော်အားလုံးဟာကလေးရက်စီတခီးရဲသွားကြမှာဖြစ်ပါတယ်။ကျွန်တော်မနေ့ကလည်းပြောခဲ့ပြီးဘလုံးတဲ့တဲ့လို့ခြေရအလေရနောက်တန်းပြည့်စုံစုံပေါ့တယောက်ထဲကနေကိုစိုးလွင်ထုံးတယောက်ထဲမှာတော့ဘဒနာတယောက်ထဲကိုကြီးစိန်တယောက်ထဲအဲ့လိုသွားမှာမဟုတ်တယောက်ချင်းတွေ့ချုံမှုတဲ့အုပ်စုအားလုံးမိဒီမာတက်တို့မှာရှိတဲ့ MA scholar များအားလုံးညီထူးတော်ကြသည်ကျွန်တော်တို့ရဲ့ thesis တွေကိုတောင်းကြည့်ရင်ကျွန်တော်အချိန်မေးပြနိုင်ရမယ်အဲ့ဒီအဆင့်တိအောင်ကျွန်တော်သွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဆိုရင်လည်းဆရာတော်ဒေါက်တာအစိန်နာပြောပါတယ်ဒီကိ thesis ကိုပြင်ရေးပဲပြင်ပြီးသွားပါပြီအပူပူပြင်းနေတဲ့ကြားထဲမှာချွေးလုံးနဲ့နောက်နောက်ဆုံးနေ့မှာပထမထားတဲ့အမှားလေးလည်းထပ်တွေ့ရတယ်တော်တော်ပြင်လဲရတယ်ဒီနေ့စာအုပ် final draft ကိုတပ်ပြပါပြီအသမီးငယ်ဆုံးရဲ့မင်းသားဆောင်တို့ဆွမ်းကြွေးတွေကလည်းရှိနေတော့အဲ့ဒါလွတ်တဲ့အချိန်ဆရာတော်စီပြေးပြီးနောက်ဆုံးလက်မှတ်ထိုးလိုက်ရင်ကျွန်တော်တို့အောင်စင်းထပ်သွားပါပြီနော်ဒီအစမတက်ခင်လဲဆရာတော်ကတော့ဒီပပွဲတော်အတိမပြုထားတာဖြစ်ပါတယ်။ဟောဆိုတော့အဲ့တော့လက်ဖြန်ကြရင်တော့ကျွန်တော်ရဲ့ဝယ်ရရှိကဘလို့စူးစမ်းခဲ့တယ်။ဘလို့လုတ်ခဲ့ရတယ်။တကယ်တော့လွယ်ကူနဲ့ကျွန်တော်ရခဲ့တာမရှိပါဘူး။ဟိုတခုပုပ်ပူမိတိုင်းလုတ်ပြီးရလာတဲ့အားတွေမဟုတ်ဘူး။နော်အဲ့အတွက်ကိုကျွန်တော်တို့ကလည်းတေချာလေးလုတ်ပေးကြဖို့မေတ္တာရက်ခံပါတယ်။ဘာလို့ဆိုတော့တက်သူသူ့ရဲ့အဆင့်ဟာဆရာတော်ဒေါက်တာအစိန်နာနဲ့ဒေါက်တာအင်ဒီကာတို့ကလည်းပြောသားပါတယ်ဒီဒီနိုင်ငံသားလာရင်ဝက်ဝက်ယူကိုကြည့်မှာမဟုတ်ဘူး thesis ကိုပဲကြည့်ပါ thesis ကောင်းတယ်ဆိုရင်ကျွန်တော်အဆင်ပြေပါ thesis မှာလည်းဒုတိယချင်းနဲ့တယောက်တယောက်ပဲကောင်းပြီးကျန်တဲ့လူတွေလိုနေအဆင်မပြေဘူးအားလုံးကောင်းအောင်ကျွန်တော်အားလုံးလက်တွဲဖေးမှပုံညီသွားတဲ့စနစ်နဲ့အားကြီးတဲ့လူတွေကအားငယ်တဲ့လူတွေပုံညီသွားတဲ့စနစ်နဲ့ကျွန်တော်တိကျသွားကြမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်နဲ့အတူတော့ကျွန်တော်လည်းအာမရဏံပြောဆိုပြီးခြေတက်သွားကြပါစီလုံးကြီးဆောင်ရွက်သွားကြပါလို့ပြောကြရင်ဒီနေ့သင်္ကန်းစာကိုဘုရားသာသနာစီတာဒေတူတုံးရေဆိုပြီးဘုရားဘုရားသာသနာစီတာဒေတူဘုရားသာသနာစီတာဒေတူဘုရားသာသနာစီတာဒေတူသာသနာဒုသာသနာဒုသာသနာဝံသာသနာအရတနာရကတိရရှိစကိုင်းစီအတွက်ပြောဆိုချက်ကျွန်တော်တို့ဒီမှာဆွမ်းဖြစ်နေတာတော့ရိုးရိုးသွားဒီပုဂ္ဂိုလ်တော်ပြပါတယ်ဆန္ဒဒီမှာဖြစ်နေတာအားလုံးများရပါကြပါစေချမ်းသာကြပါစေဘေးပေါင်းရပါကင်းပါစေလူဟာဆန္ဒပြပါစေတဲ့ရကျော်ရှိပါစေဒီမှာမှာထူးချွန်ထမ်းမြတ်ပြီးခုနှစ်အမေဒါသစ်စ်ကိုတယောက်ချင်းအကောင်းဆုံးရေးသားကဗိဓိပါတိုက်သူရဲ့ကိုအပြည့်တင်ပါစေဒီမှာပို့ရတတို့ရရှိနိုင်ပါစေလို့ဆုတောင်းပေးရင်ဒီနေ့ဆွေးနွေးပွဲကနေဒီကိုချပါတယ်ကျွန်တော်တို့ပြောကောင်းမပြေပါကျွန်တော်ခဏနေကိုတန်းအောင်စီကိုကျွန်တော်ဖိုင်နေပို့ပါမယ်ကိုတန်းအောင်တခါတည်းတင်ပါလိမ့်မယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဖိုင်တင်တာနောက်ကျသွားတဲ့အတွက်ကိုဆရာကြီးဦးကြည်စိန်လက်ထောင်တာလို့ဆရာကြီးဟုတ်ကျော်ဒီကျွန်တော်တခုလောက်မေးကိုဟုတ်ကဲ့ပြောလိုင်းကြောင်းပါပါဘာလို့ဘာမကြောက်ဒီလိုင်းပြန်ကြသွားတာဆရာဆရာခင်ဗျာဆရာလားဟုတ်လားကျွန်တော်အတန်များဖြစ်နေတာကြားပြီကြားပြီဟုတ်ကဲ့ကြားပြီလားဆရာ
ဟိုအခုဆရာတော်ရဲ့အဲ့နိဗ္ဗာန်ဆိုတဲ့ကျမ်းလည်းဟာကျောင်းမှာလာဝယ်လို့ရလားဆရာမရှိဘူးဟုတ်သားစာကြည့်လိုက်ပါပဲငါပါရှိလို့ဆရာတော့ဟုတ်သား PDF ဖိုင်တော့ရမယ် PDF ဖိုင်ကိုကျွန်တော်တင်ပေးဖို့လုပ်မယ်နော်ဟုတ်ကဲ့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 ကျွန်တော်အဲ့ဒါလေး soft copy လေးပြည့်ကျွန်တော် soft copy တော့ရတယ်ဟုတ်ကဲ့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 ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာဘာလို့ပါမယ်ဥဆုံးတဲ့တော့ရဲ့ကုသအောင်တဲ့အတိုင်းပဲအများဆုံးဝတ္တနာအောင်လည်းပါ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 ရပဲလိုင်ဘရီလေးတခုတော့ပါဟုတ်ပါလုံးဖတ်နိုင်အောင်ပါဟုတ်အဲ့ဆိုရင်ရပြီနော်ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ရပါပြီဆရာမကိုဆရာကုသအောင်ဆရာကုသအောင်ပြောချင်လို့ပါရှင်ဆရာကုသအောင်ဒါကဦးကြည်စိန်ပါမေးချင်တယ်အဲ့မရှိတော့ပါဘူးခင်ဗျအဟဟဟိုပါလေမင်းမဆရာတော့ဟိုဆရာလက်ချမှာကဘာဘာဘာတင်ပေးဦးမယ်လို့ပြောတယ်။ဘာလဲ။ဆရာလက်ချမှာကဩကျွန်တော်ဆရာဦးဇန်းဝင်းလက်ချမင်းဘာ။ဟာဘာဘာဘာတင်ပေးဦးမယ်လို့ပြောသွားတယ်။ဆရာ။ဩဆရာဦးဇန်းဝင်းလက်ချမှာဟိုခါတိုင်းလိုပဲဟိုကနေဘိုင်ဘာနေလားပြန်ပြီးတော့တင်ပေးမယ်တဲ့ဖတ်လို့ရအောင်ဒီမှာလက်ချာဘာတင်သွားမယ်လို့ပြောရလဲဆရာ PDF ကအနောက်ပြမသိဘူးလေဘာတင်သွားမလဲအော်မဟုတ်ဘူးမင်းကလည်းကြားလို့ရှိရင်ဆရာကြီးရဲ့ဟိုသူတေနာပြုခဲ့တဲ့စာတန်းကိုဆရာကြီးကပြန်ပြီးတော့ပြန်မျှဝေပါဆရာကြီးရဲ့ knowledge နဲ့သူရဲ့ experience ကိုဟုတ်ကဲ့အဲ့ဒါ Viber Vice ကသူရဲ့သူရဲ့စာဖရီးရတယ်အော်ဟုတ်ကဲ့ဟုတ်ကဲ့အော်တူရဲ့ပြည်ဒီချန်လေးကိုပြောပါဦးအာတက်နိုလော်ဂျီတွေမက်သတ်တွေဒါတွေကိုပို့ချမှာပေါ့ဟာဟိုပြန်ဆွေးနွေးမယ်ဆိုတာကျွန်တော်တို့ကဘာတွေပြန်ဆွေးနွေးပြရမလဲလို့သူစဉ်းစားထားရင်လို့ပါအာဘာမှမဆွေးနွေးနဲ့နားထောင်ပြီးတော့နားထောင်ပြီးတဲ့အကြောင်းအရမှာကိုတွေ့ကြားတဲ့အတိုင်းနာကိုတွေးမိတဲ့အတိုင်းနာတိုင်းဆွေးနွေးလိုက်ရပါအာဟုတ်ကဲ့ဆရာ။ကြားရတာပဲကျန်နေရတယ်မလို့ဆရာဦးကြီးနေ။ဆရာကြီးရှင်းပြလိမ့်မယ်။ရှင်းပြတာတွေကိုနားထောင်ပြီးလို့ရှင်။အဲဒီမှာကိုဆရာကြီးဆရာကြီးဆွေးနွေးခဲ့တဲ့အခါမှာကိုတိမိတလို့ကိုနားလည်မိတလို့ကိုပြန်လည်ပြီးတော့ဆွေးနွေးလို့ရှင်ရပါတယ်ဆရာဦးကြီး။ဟုတ်ကဲ့။ဒီ9ရက်စာလုံးနဲ့မဆိုင်ဘူးမဆိုင်ဘူးဗရမြန်တည့်ရဲ့တွေ့ပဲဗရမြန်ဆရာကြီးဟိုဒီဖီယူလာတဲ့စာတန်းနဲ့ပတ်သက်တဲ့ကိစ္စပဲ။မမတော့ဆရာကြီးကဟိုចောင်းသားတွေကိုဒီအတွေ့အကြုံတွေကိုတဆင့်ပြန်ပြီးတည်စေလို့တဲ့အတွက်ကြောင့်ဒါစေနာနဲ့မြေတာနဲ့ဆေးရ sharing လုပ်ဖို့အတွက်စီစဉ်လိုက်တာဟုတ်ကဲ့ကျွန်တော်နာမည်လေးလည်းကြားလိုက်တော့ဗာလိမဲပြင်စင်လားဟောဘာမှမဟုတ်ဘူးပြင်စင်တဲ့ကိုကြည့်ပြင်စင်နဲ့နားထောင်ပြီးတော့နားထောင်နေအတိုင်းဝယ်ပြန်ပြီးတော့ဟိုကိုကြားတာလေးပြန်ပြောလိုက်လို့ရှင်လုံလောက်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာตุ๊กตุ๊กนาภูมิยะตะกาတော့เปเปี่ยวว่ะอ๋อตุ๊กนาภูมิตะทงสวยမျိုးတော့อ่ะสีจ้องมาเสียတော့เสียတော့อุติมาแล้วพี่เสียเล็ดจ่าတော့ยะพี่เนาะเล็ดเล็ดเลยปะดาเนาะเอ้ยเล็ดจ่าเราไล่ชาเนี่ยชาไม่ตุ้ยอยู่เนี่ยมีอ่ะป่าวแล้วมาเล็ดจ่าตันอ่ะหมายอีเนาะตุ๊กปันนาตันอ่ะท้ายมาแล้วရှိတယ်ญามามาแล้วရှိတယ်อินเดียมาแล้วရှိတယ်เนาะพ่อโปรโมเซอร์ตีนพี่ล่ะพะโปรโมเซอร์အမနေ့ကပို့လိုက်ပြီရောင်းမြောင်းတော့မသိဘူးပို့တော့ပို့လိုက်ပြီဟုတ်ကြီးစဲခုနတော့လက်ထောင်တော့သုံးတဲ့နေရာအဲ့ဒီနေရာလေးမှာပဲပြန်နှိပ်လိုက်ရင်ရတယ်။ तू ကတော့ target button နှိပ်လို့ထောင်ရင်လည်းဒါပဲချရင်လည်းဒါပဲ။ဟောဒါဝတ်နေဆိုင်ရဟောဟောသူပြောက်သွားပြီလို့ထင်တယ်။ဟုတ်တယ်ဟုတ်တယ်ပြောက်သွားပြီ။ပြောက်သွားပြီလားခင်ဗျ။ဟုတ်ကဲ့ပြောက်သွားပြီပြောက်သွားပြီ။ဟုတ်ကဲ့ကျေးဇူးပါ။ဘယ်လိုလဲပုံရခန့်ရနော်။အခန့်ခန့်ဆက်ဆက်ကြီးပေါ့။เตนอมีหมกบ่เว้ยเผีย
อ๋อดีโลเวลเลยก็อินเทอร์เน็ตสิ่งอันนั้นอ๋อแล้วมุเชียนพอเลยตอนนี้ก็อากาศมีก็ว่ามาวิ่งยามมาไม่ยังใจมาเลยบ่มองไปอ่ะอะไรมีเลยเมียเมียเปลี่ยวไปว่าไปอ่ะจริงดีตีมาว่าเว้ยตีบูดเป็นสิ่งที่ดีที่นั่นอีกแต่ว่าเว้ยบ่มองไปอ่ะโอเคโอเคเดี๋ยวช่วยเดี๋ยวช่วยโอ้เดี๋ยวโอ้เลยเดี๋ยวช่วยสิเดี๋ยวล่ะภาษีบาทเอามาเยอะเลยพี่อาตาบาทเลยไม่บ้าเอาตัวนั้นว่าลิสต์ว่าลิสต์ไม่ซาลูกไอ้ตัวนั้นบ่มีตัวนี้เต็มซาลูกเสียเดี๋ยวยูซ่าเจ้าเนาะเบี้ยวมีจ่ายเลยพี่จ๋าเจ้าเนาะเปลี่ยวมีจ๋าดิโอเคดีมาตาบูโลกนี่อาจารย์เนี่ยอาจารย์เนี่ยเสียโอเคเปลี่ยวป่ะอ๋อโอเคโอเคเสียงเดียวเนาะไอ้ตัวน่ะบ่มีจ๋าเนาะเปลี่ยวมีจ๋าดิเด้อลูกลูกแกได้ตะลาน่ะล่ะป่ะอ๋อๆตัวน่ะบ่มีอ่ะโหเสี่ยวเล็ดซะไปแล้วซาวเดมาบายีจ๋าเลยตะมาอยู่มาสิ ชื่อสายอ่ะมาดีแล้วมีมาสิได้ชื่อสายอ่ะโอเคครับสายอ่ะสีดีดอยะตะไมบ่ไอ้ดอกอสุบบ่ดอกอะไรโหตัวน่ะบ่มีจองบ่ดอกตะโทรล้านเลยมั้ยตะโทรล้านเลยมั้ยเสียเฮ้ตะโทรล้านเลยมั้ยเสียมาพงษ์เสร็จบ่พะยะตะบี้แล้วดูดิมาอวีเส้นแล้วสิได้ตัวเนี่ยญาณนี่ได้ยะบ่ละพะยะตะบี้แล้วดูพงษ์จองสิบ่ละพะยะจองเด้ตะโทรมาพงษ์จองนี่ดอกมะลาวเสียดอกยောက်เลยเสียดอกยောက်บูเลยยောက်ดอกงายောက်ดอกยောက်บูเลย เรียนพี่น้องเราจะทงโน้ตเช่นนี้มั้งเราไม่รู้โอ้ดีว่าตัดดิสิ่งเราว่าเพียตัดดิสิ่งนั้นมาลายได้แล้วเพียอ๋อเลยโอ้โหเนี่ยแบบตัวพี่อ๋อเออโหตัวนี้เลยจะทงแล้วแบบนั้นเราบอกไปแล้วบอกก็ได้ตังค์ไปรูปเพียแล้วตัวจีนอ๋อก็ได้ตังค์ผมไม่อยากว่าได้ดีว่าเราเนี่ยได้ตังค์ผมไม่เสียอยู่ไอเสียจะตัวสาวเราเว้ยอุ้ยไม่เอาเจ้ารู้เลยเอาแต่ ยิงปลาล่ะดูดิโรเอเชียซาวน์นี่แหละไอ้ชิมมาเว้ยอเปญญาเราตกดอกมาเสร็จดอกเปลี่ยนมาเลยไซน์บอร์ดอ่ะกาลายมาคั่นไก่เนี่ยดูแล้วสั่นไก่เว้ยโกเตียดูดูเลยฮ้องเปียอ๋อตะตาโลกอาซีย่อสุดแล้วไอ้โลกอ่ะกูอ่ะเสียเรจีเว้ย ไอ้ดอกฮอลโลมาเปียกกูว่าตะแบ้ผิดนี่อ่าพอโดนลงมาတော့มามานำแบบย้ายไล่ไปไอ้เตยเองน่ะมี